車が荷物の住み下ろしのために継続して停止する場合はすべて駐車とみなされます。車が、車がそ、かがぼの、かがあれ、荷物の スミ下ろしのためににもすぞあこんぴしスミ下ろしのためにぞあスミ下ろしぞあがえ、@",ちょってよね。เนาะ。こんぴし@",ちょ"@とあく、เนาะ。継続して絶大、เนาะ。継続は絶大。はい。 でしする場合はやってเฉချိန်မှာပစ္စည်းချဖို့ဘောနော်ကျွန်တော်ဟိုကားရက်ရနေရဟိုဘောနော်ပါကင်မထိုးရနေရရက်လို့ရရတယ်ဆိုရင်ကျွန်တော်တို့ပစ္စည်းတင်ချလုပ်လို့ရတယ်နော်အဲအဲ့ဒီနေရာမှာအဲရက်တဲ့အချိန်ပေါ့နော်ပစ္စည်းတင်ချအတွက်ရက်တဲ့အချိန်မှာဆိုရင်すべて駐車とああろんが駐車とみなされます เออကျ eh, u, ွန်တော်တိ e, harder, marble, marble spared, ု aper, ့ပါကင်ထိုးတာလို့ယူဆရတယ်ဗောန။အဲဒါဆိုရင်ကျွန်တော်တို့ကုန်ပစ္စည်းအတင်ချလုဖို့ဆိုရင်ကျွန်တော်တို့ပါကင်မထိုးရနေရမှာလဲကျွန်တော်တို့ကုန်ပစ္စည်းအတင်ချလုလဲပါကင်မထိုးရအောင်ဆိုရင်ခဏဟိုကားဆက်နှိုးထားရင်းနဲ့ကျွန်တော်တို့ပစ္စည်းအတင်ချလူတင်ချလုပ်လို့ရတယ်เนาะ။ဒါပဲလို့ကျွန်တော်တို့3မိနစ်3မိနစ်လား5မိနစ်လား3မိနစ်တင်เนาะ။3မိနစ်လား5မိနစ်လားမသိတစ်ချက်ကြည့်တာ။ เดี๋ยวอารมณ์อ่ะอกอกลงเนี่ยจรเราปิซซี่อินช้าลงเลยส่วนปาร์คกิ้งโถ่ราเนี่ยยากเลยนะだซื้อป้าเลยเนาะจรเราปาร์คกิ้งโถ่ราเนี่ยไม่มีหรอก3นาทีล่ะยังไม่มีหรอกดิ3นาทีบอลจร3นาทีนะ3นาทีอดนส่วนอย่างจรเราหอตัดโนท้าไปเนาะ3นาทีปิซซี่อินช้าลงだส่วนปาร์คกิ้งโถ่ราเนี่ยไม่มีขนาดยัดตาเวเนาะขนาดยัดตาเนี่ยมียากเนาะ180เนี่ยยากกว่านะครับ ปิซซี oh, ่အတွင်ချအတွက်ဆိုရင်အော် sorry 9မိနစ်အတွက်5မိနစ်9မိနစ်အတွက်အဲ့ဒါဆိုရင်တဲရှာဖြစ်တာခဏခဏရက်တာเนาะတဲရှာဖြစ်တယ်ခြุရှာလို့မဖြစ်ဘူးเนาะဒီมาじゃတော့အကုန်လုံးကရတဲ့ကျွန်တော်ပစ္စည်းတင်ချလို့မယ်ဆိုရင်ကျွန်တော်တို့ကပါကင်ထိုးတာเนี่ยခြุရှာเนี่ยတွားပြီးတော့ခြุရှာလို့ ချူရှလို့ယူစားလို့ယူစားတယ်ပေါ့เนาะ9မိနစ်အတွင်းဆိုရင်ကျွန်တော်တို့ပစ္စည်းတင်ချလုပ်တယ်ဆိုရင်ကျွန်တော်တို့ချူရှမဟုတ်တဲရှာတယ်เนาะဟောပါကင်မထိုးရနေရာဒီနားအနေဒီနားအတွင်းပါကင်မထိုးရပါဘူးဆိုတော့เนาะအဲအဲ့နေရာမှာဆိုရင်အဲကျွန်တော်တို့ခဏရက်ပြီးတော့ပစ္စည်းတင်ချလုပ်ပေါ့เนาะ9မိနစ်အတွင်းပစ္စည်းတင်ချလုပ်လို့ရှင်ကျွန်တော်တို့အဲတဲရှာနေနေရတယ်ချူရှမဟုတ်ပေါ့เนาะ ဒီမှာကျတော့အားလုံးကအဲ့ဒီပစ္စည်းတင်ချတော့ချက်မယ်ဆိုရင်ကျွန်တော်တို့เนาะအားလုံးကချူရှလို့ယူဆတယ်ချူရှမဟုတ်ပါဘူးเนาะ၅မိနစ်တွင်းဆိုရင်တော့ကျွန်တော်တို့တဲရှာတယ်တွ ाम ပြီစူဘဲတဲလို့ပြောထားတဲ့အတွက်အားလုံးမှားတယ်เนาะ၅မိနစ်အတွင်းဆိုရင်တော့ကျွန်တော်တို့တဲရှာပါတော့เนาะဒါကြောင့်မလို့စူဘဲတဲရမှားနေပါတော့เนาะပြန်ပြောရမယ်ဆိုရင်ခရုမကကားကနီမုဆွန်တော်ဆူမီယိုရောရှင်တော်တမယ်နိပစ္စည်းတင်ချလုပ်ဖို့ရန်အတွက်ခေဇုခုစ်တဲ့ဇတတ် မငါးမိနစ်ဇက်တိုက်လို့ပါ၃မိနစ်ဇက်တိုက်ပါနော်၅မိနစ်ဇက်တိုက်ပါနော်တဲရှိစုရူပါဘာကြီးวะရက်တဲ့အချိန်မှာစုဘက်တဲ့ချူရှာとみなされますအားလုံးဟာတဲ့ပါကင်ထိုးတာ ਨੇ လို့ပါကင်ထိုးတာလို့ယူဆရတယ်ဗောနော်၅မိနစ်အတွင်းဆိုရင်ကျွန်တော်တို့ပါကင်ထိုးတာလို့ယူယူဆလို့မရပါဘူးပြစည်တင်ချလို့ဘုံ၅မိနစ်အတွင်းခဏရက်တာဆိုရင်ကျွန်တော်တဲရှာနဲ့တွတ်နေနော်ဒီမှာချူရှာလို့ပြောထားတဲ့ဗမာနော် ဒီမ انیہ ဟိုလဲ့ကျင်တာကလဲ့နိုင်တာကစုဘဲ့တဲ့တဲရှသို့မိနာစားရမှာဆိုလေမှားတာပဲเนาะအားလုံးကကျွန်တော်တို့ကိုပစ္စည်းတင်ချဖို့ရာဆိုရင်အားလုံးကအဲတဲရှဖြစ်တယ်ဆိုရင်လည်းမှားเนาะ၅မိနစ်ကြော်သွားရင်ချူရှဖြစ်သွားအောင်เนาะဒါလို့တဲရှဆိုရင်လည်းမှားတယ်ဟလားစုဘဲ့တဲ့တဲရှဆိုရင်လည်းမှားတယ်လေစုဘဲ့တဲ့เนาะအားလုံးကိုဗဏ္ဏမိနစ်ပြောကျင်တာစုဘဲ့တဲ့တဲရှသို့မိနာစားရမှာဆိုရင်အားလုံးကဗဏ္ဏမိနစ်ဖြစ်ဖြစ်ကျွန်တော်ပစ္စည်းတင်ချလို့တယ်ဆိုရင်

続発事故を防ぐ処置をした後、負傷者の応急救護処置を行い、その後、警察官に報告する。交通事故は現代無効な。現代無謀を 起こした時はเนาะ飛われて違いま、เนาะ。今陰わ、陰大目飛われて違いま。まずプラマ争も。続発事故。続発事故はが、ちょうどお、踏って飛んだわ、เนาะ。踏って陰大目飛んだ。うまにね、こうは陰大来て、隊びょカーでや。 แล้วชื่อมานี่เนาะเอ่อใจไต่ไล่จีอไตเยจีท้าทาเลยส่วนอุมานี่เนี่ยเอ่อนอกกว่านี้มันมีพี่รอวนไต่ตาเรอปะเนาะกาดิชุบพี่รอทับไต่กุนตาเรอเนาะอะห่าโซคุฮาซ وك ุฮาสุจิโกรุเปียเนาะทับพี่รอผิดพวาดอ่ะปะเนาะชื่ออ่ะตะซี้ไต่เตไต่บีมามาเอ่อกาดิเผ่มาท้ารอคาจารอโหนอกกว่านี้กาดิอ่ะชุบพี่รอตะคาวนพี่รอไต่กุนตาเรอเนาะเอ่ออันนูปုံสันเดียวปะเนาะอะห่าโซคุฮาสุจิโก ဟိုဆက်ပ for ြီ Hadi းတော anız, ့ဖြစ်ွားတာဗောနောဆက်ပြီးတော့ဖြစ်ွားဆိုတာရှေ့ကယင်တိုက်မှုလို့ပြောထားတဲ့ကြောင်းယင်တိုက်မှုဆက်ဖြစ်ွားတာဟိုဖူစဲကူရှော့ချီကိုစတာလို့ဖူစဲကူရှော့ချီဆိုတာကာဝဲတဲ့နီးဗောနောဥပမာနေねကျွန်တော်တို့ဆက်ဖြစ်ဖို့ကာဝဲနီးဆိုတော့ကားတွေကိုခုနောပြောလို့မျိုးကားတွေကိုဒီတိုင်းထားတက်ပြီးတော့တိုင်းထားတာဆိုရင်နောက်ကယင်တိုက်မှုတွေဆက်ဖြစ်နိုင်တယ်ဗောနောဥပမာဥပမာနေねကျွန်တော်တို့ဟိုအကွေမှာဖြစ်ထားထားပါတော့နော်ကားတွေရက်ထားတယ်ဟိုဘက်ကနေနောက်ကနေထတ်လာတဲ့ ကွေမှာဆိုတော့အချိန်เนาะအချိန်ဝင်ပြီးတော့ထတ်တိုက်တာတို့ဒါမှမဟုတ်ရွှေကျွန်တော်တို့ပေါ့เนาะဟိုက်ဝေးလမ်းမှာဆိုရင်လေဖြိုက်ဝေးဟိုအချိန်နဲ့ပြီးလာလीเนาะအချိန်နဲ့ပြီးလာတာကွေတွေဘာကြီးမှာသူကဖြစ်ထားတယ်ပေါ့เนาะကားတိုက်ပြီးတော့အဲယက်ထားတယ်ဥမာဟိုနောက်မှာဆိုရင်ကျွန်တော်တို့ဥမာဒီအဲရောင်းပြန်ပြားနေတယ်ရှေ့မှာကားဟိုပြက်နေပါတယ်ဆိုတဲ့ပုံစံမျိုးတွေပြမှထားလို့ရင်ပေါ့เนาะအချိန်ဝင်ပြီးတော့တိုက်စ်တာလို့เนาะအဲ့လိုပုံစံမျိုးတွေအဲ့ဒါဟိုဖူစဲကူရှော့ချီကိုစတာတကွေနီးပေါ့เนาะ လောက်ပြီးတဲ့နောက်မှာကာကွယ်ရင်းဆိုတော့ဥမာနဲ့ဟိုလွတ်လက်နေရအောင်လွတ်လက်တဲ့နေရအောင်ကားတွေ睡တာလိုပါလိုပေါ့နော်တိုက်ပြီးသားကားတွေကိုလွတ်လက်တဲ့နေရအောင်睡တာကားလမ်းမပေါ်လေးဟိုက睡တာလိုနော်ဘေးนี่တနေရပါပေါ့နော်အဲ့ဒါကိုフセグショートချီကိုစတာတော့ကာကွယ်ရင်းလောက်ပြီးတဲ့နောက်မှာフショーシャเนาะフショーシャဆိုတာดันยาရတဲ့ တံရရရတဲ့သူရဲ့ O995 short short ချီကိုလုပ်ない O995 short ချီဆိုတာကအဲကျွန်တော်တို့ဘယ်လိုပြောရမလဲ။တချို့ဆိုရင်မေ့သွားတာတို့အတတ်မရှိတာဆိုရင်ကျွန်တော်တို့เนาะဒီရေဘက်ကိုနှိပ်ပြီးတော့လေအဲဒါကိုလင်းမှုတ်တာတော့เนาะခေါင်းကိုမော့ပြီးတော့အတင်းနှိပ်ေးတာတော့เนาะတံရရတဲ့သွေးထွက်တဲ့နေရာကိုပက်တီနေစီးတာတော့အဲ့လိုပုံစံသွေးလွင်မလွင်အောင်ပေါ့เนาะအဲ့ဒါကိုအကုန်လုံးကို เออကျွန်တော်တို့ o q q go short g ပါเนาะအရေးပါခုတတာပါပြောနေတာเนาะအေးအမတို့ဒီကမောင်းចောင်းပါလीအဲ့အဲ့ဒါကိုလीဘာလဲဆံပွဲဖြည့်ရဲ့တဲ့မှာထည့်ရမှာလားဘာလားမသိဘူးအမကောအဲ့ဒါတရက်ဟိုဟာလीကျော်ရခုလောက်ခိုင်းနေเออ तू อ่ะไอ้ဟိုဟာตินနေแท้မှာအကုန်ตินပေးလ่ะダーဒီကအဲ့လိုက်ตินပေးมาလားဟာလားအဲ့ဒါလည်းตินပေးတယ်တရက်ပေါ့เนาะတစ်ချိန်ပေါ့เนาะတစ်ချိန်လားနှစ်ချိန်ဆက်တိုက်လာမလို့လीဟောကျွန်တော်တို့ ဟုတ okay. ်တယ်အမအိုအဲ ar ့မှာအ um ဲ့ဗန်နဲ့ယူမလဲလဲလာမဲလို့ဒီနေ့အဲ့အစ်ကိုနဲ့ကာဒီတိုက်ပြီဆိုရင်ကျွန်တော်တို့ကအဲ့တိုက်သွားတဲ့လူကဥမာိုင်းနဲ့အဲ့လိုဒဏ်ရာတွေရတယ်မေးလဲမေးသွားတယ်ဖြစ်တဲ့ဆိုရင်ဟိုမှာကားလမ်းပေါ်မှာမေးသွားတယ်ဆိုရင်အဓိကသူကသူ့ရောကုညီကျင်တာဟုတ်တယ်ဒါပေမဲ့လို့ကိုယ်လည်းအနေခင်အောင်ဟိုမှာကားတွေပါရှင်းရလားဒီစားကြည့်ကြည့်ပြီးမှသူစီကိုပြေးပြီးတော့ခေါ်ပြီးတော့အဲ့နေရာကကားလမ်းပေါ်မှာလေလို့တာထက်เนาะကားရှင့်တဲ့နေရာကိုဘလန်းပေးကိုချက် သ압ပြီးတော့ဥမာဏီကလှုပ်တာလို့เนาะဒီအပါကုကဘောเนาะရင်ဘတ်ကိုဒီလိုဘောเนาะကျွန်တော်ရင်းနေလို့ရှင့်လေဒီရင်းနေတဲ့လူကိုလည်းလှုပ်တဲ့လူမျိုး၄မြင်ပူလာမသိเนาะရင်ဘတ်ကိုဆရာယူအောင်လှုပ်เนาะအဲအဲ့လိုပုံစံမျိုးတွေလှုပ်เนาะဒဏ်ရာရနေတဲ့လူဆိုရင်လည်းကျွန်တော်တို့ဟိုကျွန်တော်တွေးတက်အောင်ဘောเนาะတွေးရအောင်လို့မဆိုလို့เนาะနောက်မှာရေမစနီလို့ခေါ်တာဗောအဲ့လိုမျိုးလားအရေးပေါ်ကုသနီဗောเนาะဥမာဏီနဲ့ကျွန်တော်တို့ဟို မိတရင်တွေကမိတကားတွေကနားခေါ်ရင်လည်းအဲကျွန်တော်တို့တို့ကလာပြီဆိုရင်လည်းအဲ့လိုလုပ်ပေးရပါတော့။ဒါပေမဲ့လို့တို့မလာခင်ပေါ့နော်။ဥမာအနေနဲ့မိတကားအခုခေါ်ခုတန်းရောက်လာမှာမဟုတ်လေ။ဟိုမေ့နေတဲ့လူဆိုရင်လည်းနေကြွားသွားလို့ရှိရင်အသက်မချွေတဲ့လူဆိုရင်တော့အသက်ပြန်ချူအောင်ကိုလုတ်ထားမယ်ဆိုရင်နောက်ထပ်အဆေးုံလိုပါမှီရရပြီနော်။ဟိုရေးဘောကားလာပြီဆိုရင်ရေးဘောကားနဲ့တင်းသွားတို့ရရပါတော့။ရေးဘောကားမလာခင်ပေါ့နော်ရေးကားမလာခင်ပေါ့နော်။အသာဆုံးတို့ရောအဲ့လိုလုပ်အောင်လုပ်ပြီးမှ ဥမာနေเนี่ยကိုကလုံနေရဲ့ဆိုရင်အဲ့လိုလူရှိရဲ့ဆိုရင်ကိုကလုံနေရဲ့ဆိုရင်ဘေးကလူလဲကိုကအကူညီတောင်းအောင်မနော်အဲဘသူသူကရိတ်ခေါ်ပေးပါဘသူသူကအဲ့လိုပေါ့နော်ရေးပေါ်ကခေါ်ပေးပါဘော်နော်အဲအဲ့လိုပုံစံမျိုးတွေဘသူသူတချို့ကကြတော့ကျွန်တော်လက် net လို့မနိုင်လို့ရှိရင် AED ဆက်ဆိုတာကကျွန်တော်တို့ Highway Lane မှာတွားလို့ရှိရင်လဲကျွန်တော်တို့ AED ဆိုပြီးတော့အသေးပုံလေးနဲ့ရေးထားတော့တွေ့ခုလောက်သိ AED ဆိုတာကအဲ့300နည်းလဲရှိရဲ့ဘော်နော်ဂျင်ဘက်ကိုကတ်ပြီးတော့ဇက္ကရီမှာတွေ့ခုလာဟိုကရှော့တိုက်တာလေရှော့တိုက်ယူလက် net မနိုင်တဲ့အခါじゃ short tie 거든요အတက်ပြန to ်ရှုံအောင်လုပ်တာလေနှလုံးခုန်အောင်လုပ်လို့အ short tie လားအဲ့ side နဲ့၃အောင်၃ဒီအတိတ်သမားရေလုပ်တဲ့ဆိုရင်တင်းပေးပါဘောနော်ဒီယင်ဘက်ကိုဒီကျွန်တော်ကတ်တဲ့ဟာပေါ့နော်ဒီလိုဟောမီးဥတိုက်ဒီလိုဖိုးတဲ့ဟာမဟုတ်ပဲနေအဲကျွန်တော်ဝါယာကြိုးပုံစံမျိုးပေါ့ပြောချင်တာဒီဘက်ကိုယင်ဘက်ကိုတစ်ဖက်ကတ်ပြင်ဘက်ယင်ဘက်ကိုတစ်ဖက်ကတ်နံဘေးကိုတစ်ဖက်ကတ်ကတ်ပြီးတော့အဲကျွန်တော် short tie တဲ့ကလုတ်ကိုလက်တွေအကုန်ထားကို့ပါတက်လိုက်ဆိုလို့နော် လက်အကောင်နှုတ်ထားပြီးတော့ခလုတ်ကိုဟိုကနှိပ်ချေလိုက်လို့ရှင် short တိုက်လာဗောနော် short တိုက်ပြီးတော့ဒီဘော့ဝုန်းဝုန်းထားလာဗောနော်အဲ့လိုပုံစံအတက်ပြန်ရှူအောင်နော်အဲ့လိုဆက်သုံးတဲ့နီးဒီနော်အဲ့ဒါကြီးလည်းတင်ပြပါဥမာရင်းเนี่ยကိုကအဲ့ဆက်ကြီးကဘယ် ਨਾਲ မရှိလောသေးဒီလိုကိုကလက်နဲ့လုတ်ထားပြရဗောနော်ရင်ဘတ်ကိုချက်ပလောက်ဆိုချက်ပလောက်ဗောနော်နှုတ်ပြီးထားပြီးတော့မအဲပဇတ်မှုတ်တာလို့ဗောနော်အဲ့လိုပုံစံမြေလုတ်ထားလုတ်ထားပြီးတော့ဥမာရင်းเนี่ยဘေးကလူတရားရောကို အေ <OR> example, um းစက um ်သွ fierce, no, examples, so like no, s <S ားယူပေးရောပါ냐ဗောနော်အဲတယောက်တယောက်ကိုနော်ရေးဘောကခေါ်ပေးဗောနော်အဲ့လိုခါရရာစတာ OQ Q ကို short ချခွာဗောနော်အရေးဘောကုသနီလူကုသရုံမဟုတ်ပဲနေဂျန်တဲ့လူတွေနော်တယောက်ကိုကဖုံးဖုံးလဲကိုကဆက်အမယ်ဘယ်သူပါကူညီကြောင်းနော်ဖုံးဆက်ပြီးတော့ခေါ်မယ်ဆိုရင်တေးမဲ့လူကတေးနေပြီဗောနော်အဲအဲ့ဒါကြောင့်ဟိုရေးဘောကလာမဆိုရင်နော်စေုံရောက်မာဆိုရင်လည်းအစင်းမပြေတော့ဘူးနော်ကျတော့ဟို တို့ပြောင်းမလို့မိလိုက်လောင်လို့ရင်လည်းအတွင်းမှာမိခိုးမှို့ပြီးတော့လူကမေ့သွားတယ်ဘွနော်မေ့အတတ်မရှိရတော့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကအဲ့လိုလုပ်ပြရတယ်ဘွနော်အာ OQQ5 ရှိုချီလို့ပြောတယ်နော်ရရရတဲ့လူတွေရဲ့နော်အရေးပေါ်ကုသမှုကိုဟိုခိုနိုင်လှုပ်ဆောင်မှာနော်လှုပ်ဆောင်မဲ့ဆိုနိုအတိုဟိုခိုနိုင်တွေလှုပ်ဆောင်လာနော်တို့ရှင်ဆိုနိုအတိုအဲ့ဒီနောက်ခေဆာစုကန်ညဟောကုခုစုရ

まず、初め最初続わず事故を防ぐ処置をした後続わず事故とはがえ、自分を殺びろ、延滞も出、出わらを防ぐ処置しろ、ぐかぐれにもเนาะ越じんだ叩びろ、延滞も叩いအောင်もเนาะ抜びれなおま殺びろ、延滞いたをかぐれ、それ、延ま叩いအောင်もเนาะ抜びれなおま、ふしょしゃの 田屋屋取りの QQ5 装置を行い、い、家報附託もを行い納送ပြီးတော့その後、えりなおま、ကျွန်တော်ခေဆစကံကြီးဟောခုတ်ခုする。えりなおま、え、ကျွန်တော်ရဲတာကိုအဲဟောခုတ်ခုဆိုတာကအကြောင်းဟိုအကြောင်းကြာမှာเนาะ。ဒါဆိုရင်ကျွန်တော်မှ မျိုးမျိုးရှိရတော့တခုတ်ခုတ်တန်ရရအဲ့လိုယင်တိုက်မှုပဲဖြစ်ဖြစ်ယင်တိုက်မှမဟုတ်ပါတော့တခြားအဲဒီလိုခြေနစ်တာတို့ဟိုဒီမိလောင်မိလောင်ပြီးတော့အိမ်ထဲမှာမြို့ဖို့မှုံပြီးတော့တော့ဖြစ်တာတို့အဲ့လိုဟာကြီးကအဲကျွန်တော်တို့ဒီ OQQ ကို short ချကိုတုံးလို့ရတယ်ဗောနော်ဒီမှာဆုံးလက်နဲ့ဗောနော်ပလက်လန်ပလက်လန်ပြီးတော့ short ချဟင်းဒီထဲမှာဆိုရင်ခြေထားဗောနော်ဟိုအင်ကြီးတွေပါထူနေလို့ရှင်ချွတ်ပြရတယ်ဗောနော် တကယ်လို့မနိုင်ဘူးဆိုရင်ဆက်လဲမရှိဘူးဆိုရင်အဲမင်းကလေးဆိုရင်လည်းကျွန်တော်တို့မင်းကလေးပဲဖြစ်ဖြစ်เนาะယောက်ျားလေးပဲဖြစ်ဖြစ်အင်ကြီးချွတ်တာကောင်းတယ်ဆိုတော့တို့ကရေးတယ်ဗောနော်အင်ကြီးပါဒီချွတ်ပြီးတော့ဟိုအပေါ်စအပေါ်အပ်တက်နိုင်သေးပါပါလေးပဲထားဗောနော်အဲ့ဒါမှာကိုယ်ကလက်ကနိုင်မမလို့ရှိရင်ကျွန်တော်တို့ကမနိုင်တော့အင်ကြီးထူလို့ရှိရင်ဒီဟိုဟာမထိတော့ဗောနော်နှလုံးဆက်နေဆိုရင်တော့နိုင်တာဗောနော်ဆက်နေဆိုရင်လည်းကျွန်တော်တို့အင်ကြီးချွတ်ရတာချွတ်ရတယ်အာ ဒီပေါ်တော့ရင်ပတ်ရေနံပေးဆိုတော့เนาะဒါကြောင့်မလို့ဟိုမင်းလေးဆိုရင်တတိချာပေါ့เนาะကိုကလို့တော့လို့တာဟုတ်တယ်မင်းလေးဆိုရင်အနေအများပဲပေါ့เนาะခင်ဗျာဆိုရင်53 53ကကြာတော့အမေဖူရီのドマンを 高速で走行すると、ロマンドタイヤの間に水が溜まり、タイヤが浮いた状態になり、ハンドル操作が効かなくなることがある。雨降りのロマンを、雨降りとはもうわれ、もうわに入れ、 まあだからもうよわターでเนาะノーマンランをノーマンဆိンンုတာလမ်းကိုပြောတာเนาะလမ်းမျက်နှာပြင်ကိုပြောတာเนาะじゃもうもうကြうီးတွေရှိတဲ့လမ်းမျက်နှာပြင်ပေါ့ဗျာပြောနေတာเนาะမိုးွာနေတုံးလမ်းလမ်းမျက်နှာပြင်ဖြစ်ဖြစ်မိုးွာပြီးသားအဲလမ်းမမာကြီးတွေရှိနေလမ်းမျက်နှာပြင်ဖြစ်ပေါ့เนาะအဲ့ဒါကိုလမ်းကိုအဲ့ဒီလမ်းကိုခိုး속で走行すると高速走がကျွန်တော်အချိန်ပြင်းပြင်းပေါ့เนาะ 性味味走行するとまうめそうやん、倒めそうやん。じゃあスピ明味ね倒めそうやんとပြောけんだわเนาะ。性味明味ね倒めそうやん。ドマンとタイヤのアイダーにロマンさあいらん滅な便へタイヤのらん滅な便へタイヤやわเนาะ。かかタイヤやわเนาะ。かタイヤねアイダーじゃまเนาะ。で、タイヤね、カーペンねပြောけんだ、で、奥がらんねじゃまわเนาะ。 မ izu ga tamari yewun pi daw ba no tire ga uita jho tai ni nari tire so ka tire ga uita jho tai ni nari uiter so bo niya ba no ye bo ma bo ni ye poun da myo ba no ho lowa ka yi bo ni ya daw mo bo no ne ne le a chain pi pi na phyat me so yin အဲကျွန်တော်ခဲတွေအကဲလုံးခဲပြားတွေပါလို့ဆိုရင်ကျွန်တော်ရေပေါ်မှာဖြတ်ပြစ်တယ်လို့ပေါ့နော်အဲ့လိုပုံစံမျိုးပေါ့နော်ခဲကရေထဲတော့နစ်တယ်ဒါပေမဲ့လို့အဲ့လိုအစိမ့်နဲ့ပြစ်လိုက်တဲ့အခါကျဖြတ်ပြစ်လိုက်တဲ့အခါကျရေပေါ်ကနေဖက်ဖက်ဖက်ဆိုပေါ်ပြီးတော့ပြေးတာလေနော်ရေအိုင်ထဲမှာကျွန်တော်ခဲအပြားကိုဖြတ်ပြစ်လိုက်တယ်ပေါ့နော်အဲအဲ့လိုပဲကျွန်တော်တို့အစိမ့်ပြင်းပြင်းနဲ့ကျွန်တော်တို့ကားနဲ့သွားမယ်ဆိုရင်ကားကတော့လေးရေပေါ်ဖိပြေးသွားမယ်ဆိုရင်တော့နော်တိုင်ယာအောက်ထ ì အောင်နစ်သွားပါတော့နစ်ပြီးတိုင်ယာနဲ့ထ ì ပြီးမှသွားတယ် ဒါမြဲအရှင်ပြင်ななးမြင့်လဲတွားရေဆိုခုနဂဲဖြတ်ပြက်တိုင်းတူလို့ပဲအပေါ်မှာပေါ်ပြီးတော့ဗောနော်အဲ့လိုပုံစံမျိုးဖြစ်တာဖြစ်ပြီးတော့ဗောနော်ဟန်ဒူရူဆိုးဆာကခီကာနာခုနာရုခုတိုကအရူဟန်ဒူရူဆိုးဆာဆိုတာလက်ကင်ကျွန်တော်တို့ဘယ်ညာ꿰ရတာဗောနော်လှုပ်ရှားမှုဗောနော်လက်ကင်လှုပ်ရှားမှုကခီကာနာခုနာရုဆိုတာခုတိုကအရူဆိုတာကကျွန်တော်ကို꿰ကျင်တဲ့နေရာ꿰မရတော့ဗောနော်အမဘဲ꿰တယ်ဆိုရင်နော်ဘယ်လိုပြောမလဲကားရဲ့လိုက်꿰မတော်ဘူးဗောနော်အဲကျွန်တော် လက်ကင်ရတော့꿰သွားတာအမှန်နဲ့ပုံပေါ်ရေပေါ်မှာပေါ်သွားတဲ့တည်းတဲတော့သူအချိန်ပါတဲ့အတိုင်းတက်တဲ့ကြီးပဲပြီတော့ပါကာကြီးရနော်လက်ကင်ရ꿰ထားလဲတက်တဲ့ကြီးပဲကာကြီးရပြေးမဲ့ပုံသာမျိုးပေါ့နော်အဲ့လိုပုံစံပဲကိုမျိုးမိုးမျိုးမှာဘာလို့တော့ကြာနေရောအဲ့ဒါဟုတ်သူပြောခြင်းတာပေါ့နော်ဟန်တိုတုဆိုအာကခီကာနာကုနာတုကိုတိုကအာရုလက်ကင်ကျော꿰ပြီးမယ်လို့နော်ကိုကား꿰တဲ့စီတွားကြမှာတွားတော့ပေါ့နော်အဲ့ဒါဟုတ် あのループ操作が効かなくなることがある。だそういうね、ちょっと困なわ、เนาะ。だからもうね、ကျွန်တော်တိーーーーု့ကအဲတာဘလူတူကရေးထားတယ်ဆိုရင်ကျွန်တော်မိုးရွားလို့ရှင်ရင်အရင်ပြင်းလို့ရှင်ရင်သတိထားရမယ်ဆိုတဲ့သဘောပေါ့။အရင်မမောင်းねဆိုတဲ့သဘောပေါ့เนาะပြောချင်တာ။အမေဖူရီနော်တိုမန်ကိုမိုးရွားထားတဲ့လမ်းကိုခ속で走行するとするとရှင်ပြင်းနေကျွန်တော်တို့အဲမောင်းမယ်ဆိုရင် ローマンドタイヤの間に、ラネタイヤ邪魔、水が溜まり、自分ビロ。タイヤが浮いた状態になり、ガタイヤが、えー、浮,浮くぞポーラーの。浮いた状態のポー,ーで死にの、タイヤが浮いた状態になり、タイヤをビロ。ハンドル操作が効かなくなることがある。だからの中に9個人でいくらもやるだもの。 ごくいどみやらクイルもごいびやるか、ごくいにいめとわらおらをハンドル、操作が効かなくなることがあります。あとね、まねもな。プラスに、アぜリ、アぜリがちゃろ。ガンドウキ付き自転車の乗車用ヘルメットの着用は 近くへの買い物や近所の用事の時は満場されます。感動ドウき自転車、そがモドバイのガゼシティウグアキャビロ、ディガンリエ、ディスキリエ、きね、ガンキスキーズスキー自転車のモドバイ ジョヤジョシャヨヘルメトの着用はジョシャヨとはしいで似やま痛ねヘルメトヘルメトの覆頭เนาะま、サイゲン覆頭を言うわเนาะサイゲン覆頭へ着くよは着用は騒なわ、เนาะま、ပြောてんだサイゲン覆頭騒なはちかくへの飼い物の 近くはニナニナボเนาะニナへ買い物ぞဈေるわるわးဝယ်ထွက်တာလို့ပြောတာပေါ့เนาะဟိုဒီ나လေးတယ်မယ်ဆိုเนาะ近くへの買い物ニナはဈေးဝယ်ထွက်တာလို့ပြီးလို့ရှင့်အိမ်ကြောတော့ရောကြီးတော့တို့ခိวะအိမ်ကြောဆိုတာလည်းအနီနာတဝိုင်းပေါ့เนาะနီနာတဝိုင်းရဲ့ရောကြီးဆိုတာကအလုပ်ကိစ္စပေါ့เนาะ မောက်နားဒီနားလေးကိုဈေးဝယ်ထွက်ခနာလေးပဲဈေးဝယ်ထွက်တာပေါ့เนาะနီးနားပဲဈေးဝယ်ထွက်တာပြီးတော့ရှင်နားလေးနီးနီးလေးပဲเนาะအဲကျွန်တော်လုံးဆရာရှင်ရေးရှီလို့တွားတာပဲအဲ့လိုပုံစံမျိုးပြတ်ကြနော်ခင်းကြောတော့ရောကြည့်နော်အဲ့ဒီချိန်မှာတော့မန်ဂျိုစာတဲ့မှာမန်ဂျိုဆိုတာကအဲကျွန်တော်တို့ဟောဘယ်လိုပြောမလဲမဆောင်းလည်းရတယ်ဆိုတဲ့သဘောပေါ့မရအောင်နော် ကျွန်တော်စိုင်ကယ်အုတ်ထုတ်ကစိုင်ကယ်စီးပြီဆိုတာနဲ့တွားသူနီနီဝဲဝဲအဲအအနေရရှိတဲ့အတွက်ကြောင့်ကျွန်တော်တို့စိုင်ကယ်အုတ်ထုတ်ကဆောင်ရပါမယ်ပေါ့နော်ဒါမှလည်းဒီတဲမှာရေးထားကြတော့ဒီမော်တော်ဘိုက်ပေါ့နော်စိုင်ကယ်အုတ်ထုတ်ဆောင်ခြင်း ਆ ဆိုရင်တော့အနီနာဈေးဝဲတို့တအားတို့ဒါမှမဟုတ်လို့ရှင့်အနီနာတဝိုက်ဒီနားလေးပဲเนาะအနီနာတဝိုက်မှာပဲအလုပ်ကိစ္စရှိလို့ပေါ့နော်အဲ့ဒီအချိန်မှာဆိုရင်တော့ကျွန်တော်တို့ကမန်ကျော်စာတယ်မဆောင်လည်းရတယ်ပေါ့နော် ပြေリリာကြင <noise> ်တာဆိုင်ကယ်လေキキးနဲ့ဇီဝေခဏတွားတာလို့เนาะအဲဒီနားလေးပဲခဏတွားတာလို့เนาะအဲဒီအချိန်မှာဆိုရင်ကျွန်တော်တို့အထုတ်မဆောင်းလေရတယ်လို့ပြောကြင်တာဒါဆိုရင်မှားတယ်ပေါ့เนาะဒီမဲ့ဆိုရင်ကန်တိုခိစုခီကြည်မ်းရှာのもどばえ乗車用ヘルメットはの着用はဒီဆိုင်ကယ်အထုတ်ဆောင်းခြင်းဟာချိကာခုရဲ့の買い物や日々の割世話တွားတာလို့ပြီးလို့ရှိရင်အချင်းတို့の業地の時は日々の割ましတယ်အဲကျွန်တော်အလုကိစ ပေါ်လာတဲ့အချိန်ပေါ့เนาะလူရှာကြည့်တဲ့အချိန်မှာတော့မန်းကျော်စားတဲမှာမဆောင်လဲပဲရတယ်တဲ့မရဘူးเนาะဒါဆိုရင်95 95ကြာဘတ်စကိုင်းရရတာเนาะဘတ်စကိုင်းကိုဒီမှာအောက်ကငနန်းလေးနဲ့ယူဆန်းတဲ့ယူဆန်းဆိုတာကဥစားပေးเนาะဘတ်စကဥစားပေးဒီလမ်းလေးကဘတ်စကဥစားပေးလမ်း ပါဒီဘက်လေလမ်းနေရှိမှာဗောနိဒီဘက်လေလမ်းနေရှိမှာဒီဘက်လမ်းနေကတော့ရိုးရိုးပုံမှန်ကားတွေတွားဗောเนาะတန်နာခဲလဲဘာနာထွက်ပြီဦးစားပေးဆိုတာကကျွန်တော်ကြိုပြောထားတယ်เนาะဦးစားပေးလမ်းဆိုတာကဘတ်ရိုးရိုးကားကြီးလည်းမောင်းလို့ရတယ်ဒါပဲလို့ဘတ်ကားကိုဦးစားပေးရတာဦးစားပေးเนาะ ဥမာ riline အဲရိုးရွလက်ကားလမ်းကားကြီးလဲဝင်လို့ရတယ်ဒါပေမဲ့လို့ဘတ်ကားလာရင်ကျွန်တော်တို့ကထွက်ပြရတယ်ဘတ်ကားလာရင်အဲ့ဒီလမ်းနေရာကြီးကိုကျွန်တော်တို့တခြားလမ်းကိုပြောင်းပြရမယ်ရိုးဂျန်နယ်ကားတွေอ่ะဗောနောအဲ့ဒီချိန်မှာဆိုရင်ကျွန်တော်ဝင်လို့ရတယ်ဒါပေမဲ့ဝင်လို့မရတဲ့အခြေအနေရှိရေဗောနောဥမာ riline ဒီရှေ့လမ်းอ่ะဗောနောဟိုကားတွေอ่ะပိတ်နေရေဗောနောလမ်းတအားကျက်နေကျက်နေဆိုရင်ဒီလမ်းနေရာကိုတော့ကျွန်တော်တို့မဝင်လို့မရတော့ဘူးဘာလို့ရိုးကားတွေอ่ะဝင်လို့မရဘူးဘာလို့လဲဆိုတော့ ဘတ်စကာလာဦးစားပေးဆိုတဲ့အတွက်ကြောင်းဘတ်စကာလာလို့ရှင်ကျွန်တော်တို့ကထွက်ပေးရမှာဘူးဒီလမ်းเนี่ยနေထွက်ပေးရမှာတကယ်လို့ဝင်ထားလေဆိုရင်တော့ထွက်ပေးရမှာအဲ့အတွက်ကြောင်းကားကြီးကပိတ်နေရယ်ဆိုရင်ကိုကဒီလမ်းနဲ့ဝင်ပြီးတော့နော်ထွက်မဲ့ဆရာဟိုဘက်ကကားကြီးကပိတ်နေဘတ်စကာကတော့ကားလာနေကိုကထွက်လုံနေရအောင်ဆိုရင်ဖြစ်မှာဆိုလို့ကားကားကျက်နေတဲ့အခြေအနေကြီးပါဆိုရင်တော့ channel ကားတွေကဝင်လုံးမရဘူးပေါ့နော်ရိုးရိုးကားတွေပါဝင်လုံးမရဘူး

近づいてきたらラタダチニーコノスコタイカラテナキレバなナイネコノヒョディサイボハダピアムルズディロハレレレディバディサイボハトサンバスウウロサンバスウウズワガユ、えー、キンディワボパスカトウズワサンパスカサダピンズワウマリネ、えー ကြည့်ပြီးတော့ကျွန်တော်တို့ဒီဟွာပေါ့เนาะဟောတွားနေလဲဘတ်ကားတွေပဲဖြစ်ဖြစ်ဒါမှမဟုတ်ရရှင်ចောင်းពូចောင်းជូဘတ်ကားတွေပဲဖြစ်ဖြစ်ទိုးဆိုတာ나ទូសាត់ដាភင်းប៉ុណ្ណោបတ်ကားសាត់ដាភင်းនឹងយកថាឲ្យដល់ចောင်းបတ်ကားនេះកុំងុំប៉ောင်းវិញเนาะចောင်းពូចောင်းជូក៏လဲប াড় នេះប៉ិស័នយូរពីដល់เนาะគបម៉ាត់តៃពីបែប៉ាន់តៃម៉ោននេះយេបတ်ကားនេះလဲប াড় ទេប៉ុណ្ណោឈីដោះបတ်ကားនេះလဲប াড় ទេเนาะអង្គប াড় ទេเนาะបတ်ကားဆိုတာណែទိုးនឹងយកដល់ពីដល់ចောင်းបတ်ကားមិនឯអង្គនឹងយកប៉ុណ្ណោ မမီနီဘတ်စ်တွေရောပါတယ်အကုန်ပါတယ်เนาะဘတ်စကားစတဲ့ဖြင့်ရူဆန်စုကိုတိုင်းတဲ့အာရုကိုတိုရူဆန်စုကိုတိုင်းတဲ့ရူဆန်စကခုနပြောလို့ဦးစားပေးတော့ထားဟိုဟာတီးတန်၃ဆိုတာရှိရဲ့เนาะတီးတန်၃ဆိုရင်တော့ကျွန်တော်ဘတ်စကားတီးတန်၃လို့ရေးထားရဲ့เนาะဘတ်စကားပဲကျွန်တော်ဆန်းယောလို့ရေးထားရဲ့เนาะကျန်တဲ့ကားတွေဝင်လို့မရဘူးเนาะဥမာဘတ်စကားဆန်းယောဆိုရင်ဘတ်စကားတွေပဲဝင်ရတာတခြားဟာတွေဝင်လို့မရဘူး ဒီမှာကြベベာတောドドドドド့ယူဆန်လိーーု့ပြーーေーーာတဲ့အတွက်ကြောင်းဥစားပေပဲเนาะလိုင်းတော့ဥစားပေဂျန်နကိုင်းလေအတူတူပဲတွားလို့ရရနော်ဒီမှာသူပြောထားတာလေဘတ်စကာသဖြင့်ရဲ့ယူဆန်စုကိုတိုင်းတဲအရုကိုတိုယူဆန်ဆိုတာကဥစားပေเนาะစုကိုတိုင်းကတော့လမ်းမယ်เนาะဘတ်စကာသဖြင့်နေကိုဥစားပေလမ်းဖြစ်တယ်ဆိုတာကိုအာရာဝါရှိတေဩရီပေါ်ပြပြီးတော့ဟာဟိုဂျီဟိုဂျီနောခန်ဂျီလေနော် ほかの自動車はチャカリガロ。バスが近づいてきたらバス、バスカーが近づいてきたらニラビツウエン、ニラエモノ、バスカネ、ね、ニラエン。チャカリア、ウォルジャレ、ダイメバスカ、ニラエン、タダチニ、マンマンゲンゲン、コスコータインからリラガニ。に เอี้ยน่ะแค่แต่ว่านาราไนไม่ทั่วไปเลยไม่อยากอูละถ้าสมมุติว่าเราจะบอกว่ามันแน่เนาะที่ปุ๊บส่าเนี่ยมันแน่เจนเนก้าเนี่ยมองรู้อย่างได้บาสก้าอูซาเบลแลนขึ้นที่ด้วยจ้องだใบเมลุอูซาเบลสรในตอนใบบาสก้าลาบิส่วนเนาะเราก็ดีแลนเนี่ยอันนี้เจนเนก้าเนี่ยทั่วมาไปลูกไม่อยากอูเนาะถ้าจําไม่รู้มันแน่เนาะ တကယ်လို့ခုနကပြောရအောင်ညွှတ်ရှိမှာလမ်း၄ပါပြိ့နေတယ်เนาะကားတွေကရမ်းကြက်နေရယ်ဆိုရင်เนาะကျွန်တော်ဒီလမ်း၄ဝင်တော့မရဘူးเนาะဒါဆိုရင်끄ိ့မဲ့ကားတွေကတော့ဝင်လို့ရပါဘเนาะအဖြောင်းသွားမဲ့ကားတွေဝင်မရဘူးဥပမာနေ့အဲဒီဒီလမ်း၄နေဝင်ပြီးတော့ဒီဘက်ကို끄ိ့မဲ့ဆိုရင်တော့ဒီဘက်ကို끄ိ့မဲ့ကားဆိုရင်တော့သူ့ဟာသူဘလောက်ပဲကြက်ကြက်လीเนาะဝင်ရတော့မှာပဲလीเนาะဒီလမ်း၄နေဝင်ပြီးဒီဘက်ကို끄ိ့嘛လीเนาะ ဒါဆိုရင်တော့ကျွန်တော်ကြက်နေလို့ဆိုရင်တော့ဒီဘက်သေးထွက်သွားလိုက်တယ်ဒီဘက်လမ်းအဏကြီးကျွန်တော်တို့ဘဲဥ꿰လို့မှမရတော့ဘူးဟိုကတလန်းကြော်ရေနော်ဒီလမ်းเนဝင်ပြီးมาဘဲဥ꿰ရတော့မှာလေနော်အဲ့လိုပုံလေးအဖြောင့်သွားမယ်ကားဒီကိုဒီကဦးစားပေး꿰ချင်တာအဖြောင့်တိုင်းတောက်လျှောက်ကြီးတွားမှာဆိုရင်တော့ဘတ်ကားလိုက်ရင်ဒီလမ်းเนนี่ထွက်ပြီး channel လမ်းအဏนี่လေအဖြောင့်တောက်လျှောက်တွားလို့ရနော်ဒါဆိုရင်ပြန်ထက်မယ်ဆိုရင်ခုနဟျိုရှိကီ wa ဒီ side ဘုတ်ဟာဒေါ်ဆန်ဘတ်စုတောဘတ်ကားစတဲ့ပြင်ရဲ့ 有酸スクロータイであることを、ウザベランピデ空ラを、表しており、フビーアンにビロ。他の自動車は、チャーカーリガロ。バスが近づいてきたら、バスカーニライン。ただちに、このスクータイから、ママガンディランガーに出なければならない。マ、ま、カルミアウスローバネバ らずに混ぜちゃう。混ぜちゃうかちゃろ荷物が分割できないため積載部数の長さが規定を超える場合は 出発地の警察署長の許可を受けると積算して温暖することができる。荷物ガードはコンビューしがうな。分割できないため、クエルミアレドは。 အမှန်တနည်းကျွန်တော်တို့တန်ပိုက်တွေပါတွေဝလုံးနေလို့เนาะအဲ့လိုရှည်တဲ့ပစ္စည်းတွေပေါ့เนาะအခုခုပေါ့เนาะအဲကားပေါ်မှာတင်ပြီးတော့ကျွန်တော်တို့တွားမယ်ခွဲလို့မရဘူးเนาะဖြတ်ပြစ်လို့လည်းမရတဲ့အားရเนาะမဖြတ်ပြီးတော့တင်လို့ရရင်တော့ဖြတ်ပြီးတင်ပါเนาะဒီမှာဖြတ်လို့မရတဲ့အရှိအတိုင်းတင်သွားရမယ်ဆိုရင်ဥမာနေအရှိဆိုရင်ကျွန်တော်တို့ကားရဲ့ဆယ်ပုံးအရှိရဲ့ဆယ်ပုံးပုံတစ်ပုံးနောက်ထပ်ထွက်တင်လို့ရတယ်เนาะဘော်ဒီကကျွန်တော်တို့ဟိုစင်မီတာဆိုရင်ဆယ်ပုံးတစ်ပုံးနောက်ထပ်အောင်ပလပ်ပေါင်းတင်လို့ရတယ်ဆိုတော့ကားကစင်မီတာရှိလို့7မီတာတိ ကျွန်တော်ကအရှေ့ရတင်လို့ရတယ်နော်ဒါမှမဟုတ်အဲ့ထက်ရှိနေတဲ့အချိန်ကြရင်ကျွန်တော်တင်လို့မရတော့ဘူးလားဆိုပုံစံမျိုးပေါ့နော်ဟိုမှာ70မီတာက70မီတာပဲရှိတယ်ကျွန်တော်ပုံမှန်တင်ရတာအဲ့ဆိုရင်70မီတာပဲတင်လို့ရပြီမယ်လို့ဝလုံးက70မီတာရှိနေတယ်ကျွန်တော်တံပိုင်လုံးအောင်နော်70မီတာဖြစ်နေတဲ့အချိန်ဘလို့အဲ့ဆိုရင်ဘလို့တင်မလဲပေါ့နော်အဲ့ကြောင့်ပြောတာအဲ့လိုခွဲမရတဲ့အချိန်ပစ္စည်းကဖြတ်ပြင်လို့မရတဲ့အချိန်ပေါ့နော်ခွဲမရတဲ့အချိန်ဆက်ခိုင်ဆိုင်ဘူးစုတော့နာဂစာကဒီတင်မဆက်ခိုင်ဆိုင်ဘူးစုဆိုတာတင်မဲ့ပစ္စည်းရဲ့ နာဂဆာကအရှည်ကခီတေအိုကိーーုကျော်る場合はတ်မှတ်ထားတဲ့ထက်ကြော်နေတဲ့အချိန်ခုနပြောလို့စင်မီတာကစက်တမီတာအထိပဲကျွန်တော်ပုံမှန်တင်လို့ရတယ်ဗောနော်အဲ့ဒါဆိုရင်ကျွန်တော်စက်နက်မီတာဖြစ်နေတဲ့အချိန်နော်ဒါမှမဟုတ်73မီတာဖြစ်နေတဲ့အချိန်အရှည်ကအဲ့ဒါဆိုရင်ကျွန်တော်တတ်မှတ်ထားတဲ့ကြော်နေပြီနော်အဲ့ဒီအချိန်မှာဆိုရင်တော့ရှွပတ်စုချင်တော့ဆတ်ထွက်မဲ့နေရာရဲ့ ကိုဝအမနဲ့တိုဂျိုအကနေဟိုဝနာဂါနိုသွားမယ်ထားပါတော့เนาะတိုဂျိုအကနေဝလုံးအဲ့တန်ပိုင်လုံးကိုတင်ပြီးတော့နာဂါနိုကိုသွားမယ်အဲဆိုရင်ရှွတ်ပတ်စုချီနော်ဆိုတော့စ ắt ထွက်မဲ့နေရာဆိုတိုဂျိုပဲเนาะတိုဂျိုကိုကပဲရက်ကွက်ပဲရက်ကွက်ဆိုဆီရည်နော်အဲ့ဒီစ ắt ထွက်မဲ့နေရာရဲ့ကေ이사ကဆုရှိုချိုနော်ဟိုဘယ်လိုပြောမလဲစကံမူပေါ့နော်ကေ이사ဆုရှိုချိုဆိုတာစကံမူရဲ့မိုက်ရေသာကောင်းဆောင်မလားရေသာကောင်းဆောင်ဆိုတော့စကံမူလိုပဲဖြစ်မှာနော်စကံမူရဲ့ 許可を受けると、許可はが、コンビジャー、の。コンビジャーやめそうに。コさトめにやへ、えー、リ、つかむへ、えー、じゃろ、コンビジャーやめそうに。積算して、リミろ温暖することができる。マウノやれ ခွင့်နာပြောလို့မျိုးကျွန်တော်တို့စင်မီတာကဟာဝလုံး70စက်တက်မီတာအထိပဲတင်လို့ရတဲ့အရှိဘောနော်ဒါမှမဟုတ်အဲ့ဒီတက်ကြော်နေတဲ့အချိန်ဘယ်လိုလုပ်လဲဆိုတော့အဲ့ဒီအချိန်မှာကြော်နေလဲဆိုရင်ကိုဆပ်ထွက်မဲ့နေရာရဲ့ဒီစကမူးစီကနေကျွန်တော်တို့ yes ကမှာတွားပြီးတော့ကျွန်တော်တို့ခွန်ပြည့်ချက်ယူရအောင်နော်ခွန်ပြည့်ချက်ရမယ်ဆိုရင်ကျွန်တော်တို့73မီတာဖြစ်ဖြစ်74မီတာဖြစ်ဖြစ်ဘောနော်သူတို့ဘက်ကခွန်ပြည့်မယ်ဆိုရင်ကျွန်တော်တို့တင်လို့ရတယ်နော်အဲ့ဒါကိုပြောချင်တာနော်ကွန်တာစလိုကိုတော့ကできるဒါဆိုရင်မှန်နေပါဘောနော် အဲ့ဒါဆိုရင်ကျွန်တော်တို့ဗောနောသူကဒီထည့်ကလှဲ့နိုင်တာကဘယ်မှာလှဲ့နိုင်လဲဆိုရင်เนาะ EPC တွေခွဲမရတဲ့အချိန်เนาะတင်းတဲ့ကျွန်တော်တို့ပုံမှန်သူတတ်မှတ်ထားတဲ့အစီထက်လေဂျော်နေရဲ့အချိန်မှာဒီမှာရေးထားတာအရေးကြီးတာ Super Suchi เนาะဆိုတာစတ်ထွက်မဲ့နေရာရေးစကန်ဆီကရေးစကန်ကနေဗောနောအဲဒီစကန်မုဆီကနေကျွန်တော်တို့ဟိုခွင့်ပြုချက်ယူရပါတော့เนาะသူကအဲ့အိမ်မှာက Super Suchi မဟုတ်ဖ ೇನೆ တိုချခုချီလို့ပြောတယ်ယင် ရောက်တဲ့နေရာပေါ့เนาะရောက်တဲ့နေရာသာဥမာနေနဲ့ကိုတွားမဲ့နေရာပေါ့ဗျာတိုးချခုချီဆိုတာတိုးဂျွာနေနာကိုယာတွားမဲ့ဆိုရင်ကျွန်တော်တို့တိုးဂျွာကျွန်တော်ရက်ွက်ယုံကရက်အဲရက်ွက်ကစကတ်မှုစီယာနေယူရမှာလားခွန်ပြူချက်က तू อ่ะရှစ်ပါစုချီတော့เนาะစာထွက်မဲ့နေရာရဲ့နေရာနေယူရမှာเนาะတကယ်လို့ဒါတိုးချခုချီဆိုတာကိုရောက်မဲ့နေရာကစကတ်မှုစီယာကျွန်တော်ခွန်ပြူချက်ယူမယ်လို့ तू อ่ะအငေရန်ပျောက်မီတတ်တယ်တိုးချခုချီဆိုပြီးတော့မေးတတ်တယ်เนาะ ကျောက်မဲ့နေရစကမ်မှုစီရခွန်ပြူချက်ယူပြီးတော့မောင်းလို့ရတယ်လို့သူនិយាយတဲ့ပေါ့နော်ဒါဆိုရင်မဟုတ်ပေါ့နော်တိုဂျိုအာနေနာကိုရအောင်သွားမယ်နာဂူရီယာဟိုတန့်ယူလို့မရဘူးเนาะကျွန်တော်တို့တိုဂျိုအာစားထွက်မယ်ဆိုရင်တိုဂျိုအာ yescan အနေကျွန်တော်တို့ကွန်ပြူချက်ယူတော့စားထွက်မယ်နေရယူတော့ဒီနေရာလေးကိုတူမျိုးအများနှဲ့တဲ့เนาะ ပါတူဂျိုတွန်းတော်မှာဆိုရင်ဒီဟိုအွားနေအဲရှင်ဂျူကုကနေအဲကျွန်တော်တို့ဟောပဲတို့ရမယ်ဟောရှိဘူးရှင်ဂျူဟောရှင်ဂျူကုကနေတခြားပါเนาะတို့မယ်ဆိုရင်အဲရှင်ဂျူကုကနေကျွန်တော်တို့ယူပါပါเนาะထူဂျိုတွန်းဖြစ်เนาะအဲဆိုရှစ်ပါစုကြည့်ပါစထားမယ်နေရအောင်เนาะကိုဟိုရယ်တို့မယ်နေရနေဟိုနီးလိုဆိုပြီးတော့เนาะကို ตัช่แมเนียบ่เนาะปิศิตัช่แมเนียโกเนี่ยนีโลဆိーーုပြီးတေタタာ့အဲ့နေရာစကံမူစီတွားယူလဲမရဘူးဗောเนาะဒါအဆုံးပြန်ဖတ်မယ်နီမိုဆုဘွန်ကာဆึဒဲခိနိုင်တာမဲပิศီရခွဲမရတဲ့အတွက်ကြောင့်နီမိုဆုနော်နာဂါဆာကကိုပิศီရဲ့ပิศီကခိเดခိเดကိုခွဲမှုပါဘီဝသတ်မှတ်ထားတာထက်ကြော်နေတဲ့အချိန်မှာဆိုရင်တော့ရှူပါဆုချီနော်စာထွက်မဲ့နေရာရဲ့ခိဆာဆုချော်ချော်နော် スカムへ、許可を受けると、いくみじややめすいん、積算して、電算ビを分断することができる。おうやれ、まねの。てらすいん、あでこん。二連者は、四連者と違い、小回りが効くので、 歩行者のそばを通る時でも、どこしたり、安全な科学を取る必要はない。必要ない,というのは、マライの。必要ないぞは、マライブ二連車は、二連車は三インゲボの。三インゲー ยนต์เนียร์ชาโต違いยนต์เนียร์ชาは例兵カーそれからカーで言わばなサイケはカーねまどべ <coughs> 違いいそうはまどぶわなサイケあれカーねまどべこまわりがきくぬのでこまわりとはがでろててれぱくいだわなカーそれ言うてんホワイトメネホワイトくいやなサイケウィーぞなたんびろホワイトくいるやなでちんちんれをくいるやれとわちゃう รอบกุ่ยได้คุมว่าวนี่สว่าเนาะดีติๆๆไวท์กุジンジン่ยละเนาะไวท์กุ่ยในเฉยมาจนเรากาสุญจีไวท์กุ่ยอ่ะดิไหลแก่สร้อพักกันเลยสุน้านี่ไวท์กุ่ยเลยยะเนาะเอาคุมว่าวนี่ปะเนาะจิ๊นๆนี่ได้กุ่ยโลยะได้ตั่วจาวโคโคชานอสุบะโอโคโคชาสว่าจนเราล้างตัวลั่นๆแย่สุบะเบ้โอโตรุโทคิเดโม ထပ်သ right ွ el, so ားတဲ့အချိန်ဖြစ်လေပဲ။တိုင်းငယ်ရတယ်ကားနဲ့မတူပဲကျွန်တော်တို့တိတိကျင်းကျင်းလေးတွေ꿰လို့ရတဲ့အတွက်ကြောင့်လမ်းသွာလန်းလန်းရဲ့ဘေးကိုကျွန်တော်တို့ဖြတ်သွားတဲ့အချိန်မှလည်းဂျော့ခိုးစတဒီဖြည်းဖြည်းမှောက်တာတို့ဂျော့ခိုးဆိုတာဖြည်းဖြည်းမှောက်တာဟောအန်ဇနာခန်းကားခုကိုတိုးတို့မကြည့်ယောာないအန်ဇနာခန်းကားခုဆိုအနေကင်းလောက်ရဲ့กว่าဝေး โอตอรูเซวะไนยูเสียမလို့ဘူးတဲ့ကျွန်တော်ဖြည့်ပြောင်းဆရာလည်းမလို့တို့အဲကျွန်တော်တို့လူရဲ့ဘေးကိုဖြတ်သွားမယ်ဆိုရင်ကျွန်တော်တို့အနေကင်းတော့တဲ့အကွာဝေးယူဆရာလည်းမလို့ဘူးတဲ့စတီဝာ9ဆိုတော့မလို့ဘူးလို့ပြောထားတဲ့အတွက်ကြောင့်မှားတယ်เนาะယူရမယ်ဗောနောဆိုင်ကယ်လည်းအချိန်နဲ့လာတာလူလမ်းသွားလမ်းလာတဲ့ဘေးဆိုရင်တော့ဖတ်ကနေဆိုကလေးကဒီဘက်ပြေးလာရင်ဘယ်လိုလုပ်မလဲเนาะဒါကြောင့်မလို့ကျွန်တော်တို့အနေကင်းတော့တဲ့အကွာဝေးယူရပါဒါမှမဟုတ်ရင်နေရာအဲ့လောက်အကွာဝေး အလုံးမရလို့ချင်းကျွန်တော်ဖြေးဖြေးမောင်းသွားဖြေးဖြေးမောင်းတဲ့အခါကျတကနဲ့ဒီဘက်တူထွက်လာရဆိုရင်လည်းကျွန်တော်တန်ပြီးဘရိတ်အုပ်လို့ရတယ်เนาะအချိန်နဲ့ဘရိတ်အုပ်လိုက်ရင်ရှော့သွားအောင်ပါလိမ့်เนาะမှာတူရယူရမလို့လို့ပြောထားတဲ့ကြောင်းမှာလေပါเนาะ니닌샤ဝါယူ닌샤တိုချီ गा 이ဆိုင်ကေယာကားနဲ့မတူပဲခမဝါရီကာကိကုနိုဒေဂျီနန်ဒေဒေလီくいရရတဲ့ကြောင်းဟိုကိုရှာနော်ဆိုပါဘို့တိုးရတိုခိတေမို လန်းသွピピピာလန်းလာရဲウウ့ဘေကိုကျွန်တော်ဖြတ်သွားတဲ့အချိန်ဖြစ်လေပဲဂျောကိုစတဒီဖြည့်ပြောင်းတာတို့အန်ဇနာခန်းကားကုကိုတိုးဖို့လိုအပ်မနိုင်အနေကင်းရောက်တဲ့အကွာဝေးခွာတာတို့မလို့ဘူးတဲ့ယူတိုးဖို့ဆိုတော့ယူတာပေါ့เนาะအကွာဝေးယူတာတို့မလို့ရဘူးတဲ့မှန်တယ်เนาะ56 バスの停留場から30メートル以内は追い越しをしてはならないバスの停留場はがバスカーチャールマダイマジャーデニスカーヤフニアシアマダイマジャーナルマンランスウのンナーマダイソンディルリ、えー、ワイグリタタタのバスカワンヤフナワイグリター。ウデリージョーカ バスカーまったいまったいかနေလိ going, ု so goodbye, ့ပဲကျွန်တော်ပြောလိုက်လို့နော်ပုံမှန်ဆိုတော့မှတ်တိုင်ဆိုတော့バスတဲ့လို့ပဲခေါ့နော်バスカーမှတ်တိုင်ကဟိုバスカーရက်တဲ့နေရာလို့ပြောလို့ရှိရင်バスカーရက်တဲ့နေရာဆိုသူရက်တဲ့အ बे နာရက်တာမဟုတ်နော်ရက်တဲ့နေရာအကုန်လုံးသူရက်တဲ့နေရာဖြစ်သွားမှာစိုးလို့နော်バスカーမှတ်တိုင်က30メトるဤနိုင်ဝမီတာ30အတွင်းဟာおいこしをしてはならないちょったるもやぶるで ဒါဆိုရင်ဒီပုံစံလေးដែរမှန်တယ်เนาะအရေးကြီးရเนาะဟုတ်တယ်အဲ့ဒီမိဟုတ်တယ်ဟုတ်တယ်မိရပါစကာမှတ်တိုင်ဗောเนาะမှတ်တိုင်ဆိုရင်လည်းခုနပြောလို့တဲတူးကြော့ဆိုတာအဒီကသူ့ရဲ့အတိတ်တွေကတော့ပါစကာရက်တဲ့နေရာเนาะရက်တဲ့နေရာဆိုတာကကျွန်တော်ဘတ်စကာရက်တဲ့နေရာလို့ပြောလို့ရှိရင်ဘတ်စကာကเนาะလမ်းတော့လည်းရက်တာခုနအရောက်ရေးဒီနှာရောက်ရက်เนาะမိဘညီလို့ရက်เนาะအဲ့ဒီရက်တဲ့နှာမီတာ30အတွင်းအဲကြော်တက်လို့မရဘူးဖြစ်သွားမှာဆိုလို့အဲကြောင့်မှတ်တိုင်ကနေဗောเนาะနောက်ဘာသာပြန်လိုက်မှတ်တိုင်ကနေပါစကာမှတ်တိုင်ကနေ 30m 見てる以内はミター30အတွင်းဟာဝိခိုရှိကိုရှိထဲဝာမရနိုင်ကြွတက်လို့မရဘူး။မြိုက်အ30ကမီတာ30ဆိုတာကကျွန်တော်မှတ်တိုင်မရောက်ခင်30မှတ်တိုင်ကြော်ပြီး30လားဒါမှမဟုတ်ရှင့်အတော့မရောက်ခင်ရေရောက်ပြီးရောင်းပြီးမှာ30ရောက်ခင်30တက်မှာ

高まるにつれ、つれて、見落としや見間違いが多くなる。広の影響、広場がペマナーの。影響はダヤやむの。広の影響はリペマナーへダヤムーハ မဲနီသွေယခုအာရာဝရဲမဲဆိုညလုံးမှာသွေယခုဆိုတော့နော်အာရာဝရဲလို့ဆိုပေါ်တာညလုံးမှာဒီကောင်းကောင်းပေါ်ပြီးတော့သွေယခုဆိုတော့ပြင်းပြင်းပါနော်အဓိကတော့နော်ဒါမှမဟုတ်မဲညလုံးမှာကောင်းကောင်းပေါ်ပြီးတော့ကြိုပြင်ပန်းလာတယ်သူကောင်းမောင်းနေတဲ့အချိန်မှာအဲ့ချင်းလာရေးညလုံးကပေါ်လာရေးပြင်မလားတော့နော်အဲ့ချင်းလာညလုံးကမီးလာနော်လုံးဝပြင်ပန်းလာပြီဆိုတော့ ပင်မနာဟာဆိုရင်ညလုံးမှာပေါ်ပြီးတော့ဟီရ ोनो တို့ကဟီရ ोनो တို့ဆိုတာပင်မနဲ့ပင်မနာကိုသူကဒီဘယ်လိုပြောမလဲအဆင့်နဲ့တိုင်းတာပါဘောเนาะဘယ်လောက်နည်းနည်းလေးပင်မနာလာအများကြီးပင်မနာလာတော်တော်လေးပင်မနာလာเนาะအဲ့ဒါကိုဒိုလို့ခေါ်ပါဘောเนาะဒီပင်မနာကလို့ပဲအမှဒိုဆိုတာမပြောင်းတော့ပင်မလို့ပင်မနာကတာကာမာရုနဲ့ဆွれてဟီရ ोनो တို့က ทาคามารุนิสเรเตซวาเปม้านยเปม้านดลอกวะเนาะပြောချင်တာဟောเนเนလေးပြင်မဲเนาะเนเนလောက်ပဲအဲကျွန်တော်တို့ဟိုဟာဖြစ်မယ်ဗောเนาะညံ့ๆပြင်မဲရင်ညံ့ๆပြင်မဲတော့နောက်မှပြောထားရပြင်မယ်ဗောเนาะเนเนပြင်မဲရင်လည်းနောက်မှပြောထားတာเนเนဖြစ်မယ်ဗောเนาะညံ့ๆပြင်မဲလို့ရှင်နောက်မှပြောတာညံ့ๆဖြစ်လာအဲအဲ့လိုပြောတာเนาะခုနောက်မှပြောမယ်ฮะဒီပြင်မဲရင်ပြင်မဲတော့มิโอโตชิยะมิโอโตชီဆိုတာကမမြင်လိုက်တာ ကြည့်လို့ရှိရင်မိမိမှားချ गाय မိမှားချယ်ဆွာကအမြင်မှားတာမိမိမှားကြီးဆိုအမြင်မှားတာကြည့်လို့ရှိရင်မီိုတိုရှိဆိုါကမမြင်လိုက်တယ်မမြင်လိုက်တာတို့အမြင်မှားတာတို့ကအိုခုနာတို့ညာမယ်တဲ့ကျွန်တော်ပြန်မိုင်းရင်ပြန်မိုင်းတော့အဲကျွန်တော်တို့နည်းနည်းလေးပြန်မိုင်းလို့ရှိရင်ကျွန်တော်တို့ ဒီแน่ๆပဲဖြစ်မှာเนาะยามๆပြင်ပန်းလို့ရှိရင်ဒီနောက်ခါဟာကยามๆဖြစ်မှာပါດີတယ်ဆိုတော့အဲကျွန်တော်မမြင်လိုက်တာတို့အမြင်မှားတာတို့ဗောနော်အဲ့ဒါတွေကပြင်ပန်းရင်ပြင်ပန်းတလို့ကျွန်တော်တို့ညားညားလာဗောနော်အရန်ပြင်ပန်းရင်အရန်ညားပါမှာဒီမျိုးလုံးမှာပေါ်ရယ်ဆိုတော့မျိုးလုံးကအိတ်ချင်လာမျိုးလုံးကအိတ်ချင်လာတာထက်ကျွန်တော်ဥမာနေတယ်တိတ်ပြီးအလုံးမလောက်တော့ဘူးကြာလူကပြင်ပန်းနေတဲ့အခါကျတော့ပုံမှန်ဆိုမျိုးလုံးကဖတ်ဖတ်ဖတ်เนาะအဲကြားမှနေရဲ့အချိန်เนาะတွက်လက်နေရဲ့အချိန်ဗောနော်ဒါဆိုရင်ကျွန်တော်ဖတ်ဖတ်ဖတ်နေတွက်လက်နေပါဗောနော် အဲလူအပ်ပင်ပန်းလာရည်ဆိုမျိုးလုံးများတိတ်မွတွက်လက်တော့တဲ့မျက်နာမျိုးလုံးကတေးလာတယ်ပြင်မလားပြီးတော့ကြည်ကြီးတဲ့နေရာပဲတောက်ချောင်နည်းနည်းတော့ကြည်ပါဝေးတိတ်မကြီးတော့လေနော်အားကြောင့်တို့ပင်ပန်းပင်ပန်းတော့ဒီပင်ပန်းမှုပါဆိုရင်ကျွန်တော်မျိုးလုံးမှာပေါ်ပြီးတော့ကောင်းကောင်းပေါ်ပြီးတော့ပါနော်ပင်ပန်းရင်ပင်ပန်းတော့ကျွန်တော်တို့အဲဒီမြင်ဖားတာတွေနော်မမြင်လိုက်တာတွေကညားလာပါ့ဗောနော်ဒါဆိုရင်မနိုင်ပါဘောဟာတွားကြည့် ပြန်ရမယ်ဆိုရင်히론노에키오가히로서ဒီပင်မစင်းရဲ့တာပေါ့နော်ပင်မပင်မမှုရဲ့အဲကျွန်တော်တို့တက်ရောက်မှုပါဆိုရင်မဲနီဆူယိုကူအရာဝရမျိုးလုံးမှာကောင်းကောင်းပေါ်ပြီးတော့히론노တို့ကတာခမာရုနိဆိုတဲ့ဒီပြန်ရင်တော့ပင်မနာကမြင်မြင်သလားပေါ့နော်ဆိုတော့ကျွန်တော်ပေါ့ပြန်လိုက်ကြအောင်နော်ပင်မရင်ပင်မသလား မျိ音音ုးသုံးစရာမိမှားကြီးကအောက်နားမမြင်လိုက်တာတော့အမြင်မှားတာတော့များလာမယ်မှတ်နေနော်ဒါပြောမယ်ဆိုတာရင်းစည်းကလမ်းစည်းကတော့မဟုတ်ပါဗျာအဲဘာလို့ထည့်ထားလဲဆိုတော့ကြတော့အဲကျွန်တော်တို့ဟိုါဖြစ်အောင်လုပ်ပေါ့နော်ကာမောင်းတဲ့အခါမှာသတိထားလို့ရအောင်ပေါ့နော်ပြတ်မနေတဲ့အရင်ပြတ်မနေတဲ့အချိန်တွေပါလို့ဆိုရင်ကျွန်တော်တို့ခူခဲတွေပါနေနော်ယူရမှာတို့နော်အရင်အစ်ချင်တဲ့အချိန်ဆိုရင်ကျွန်တော်တို့ မိတ်ဖက်နဲ့ဆက်မောင်းနေရเนาะကြိုးစားပြီးဆက်မောင်းနေရဆိုရင်ကျွန်တော်ရင်တိုက်မှုဖြစ်မွားဘူးဟာမြားလာတယ်เนาะဘာလို့လဲဆိုတော့မျက်လုံးတွေကတိတ်လုံးမလုတော့ဘူးเนาะဒါကြောင့်မလို့ကျွန်တော်တို့အဲအဲ့ဒါကိုကြိုးတွက်ပြီးတော့ကျွန်တော်တို့ရောက်တဲ့နေရာမှာဒီကပြင်ပနေမယ်ဆိုရင်မောင်းတဲ့လူကနားဖို့လိုရတယ်เนาะဟိုတရည်လောက်ပြီးအိတ်လိုက်တာလုပ်ပါเนาะလက်မှာခလိုက်ရက်ပြီးတရည်လောက်ပြီးအိတ်လိုက် ဒါကြမ်းမကာသမာရေတချို့နေရာဆိုနေတော့အဟိတ်ချင်းပြီဆိုရောက်တဲ့နေရာထုတ်ရတယ်ကြမ်းဘာလို့ဆက်မောင်းလို့အစ်မပြေးပြီနော်ဆက်မောင်းရင်ပို့ပြီးတော့ဖြစ်ပွားသွားမယ်နော်ဒါကြမ်းဒီနှစ်ဗတ်60 60ကကြာတော့နူကာရူမီယဆူနာဂျီနာတုဒဲဂျာရင်းက 空回りした場合、滑り止めなどを使わずに、ギアをローに入れ、駅に加速するとよい。ぬかる水はが、リッシュンバリューだな。 ကျွန်တော်ဟိုဟိုင်းဒီတော့မှာကျွန်တော်ဒီမှာတော့သိတ်မရှိတော့ဘူးသိတ်မတွေ့ဘူးလို့ပဲเนาะဟို네ဒီဆိုတော့ရှိမလာတော့မကြည့်ကျွန်တော်မြန်မာပြည်မှာဆိုရင်တော့ကျွန်တော်ကတရယာကြီးမခင်းထားတဲ့လမ်းဆိုမွေးပါလို့ရှင်နေပွက်လန်းပါเนาะအဲ့လိုဟာငုကာရူမိခွာတော့ဟိုဘင်းရเนาะတစ်ခါတည်း6-8ဖက်ထောက်ပြီးတော့ရွေးနေရွေးတယ်ပြုံးနေတော့နေရအောင်เนาะဆိုင်ငယ်မောင်းနေဆိုင်ငယ်ကြီးပိုင်းမောင်းလာဆိုတော့ကားလည်းတူတူပါပဲเนาะငုကာရူမိရှင်ပွက်တွေတို့စူနာကြီးနာတို့ ဆူနာကြီးဆိုတာကဟိုဘယ်လိုပြောမလဲသဲလမ်းမဟုတ်သဲလမ်းဟိုမှာကျွန်တော်တို့လေဟိုလိုပြင်လေဟိုညစ်ဒီပါ ई ဖြတ်တဲ့ခါသဲသဲသဲတဲ့ဟိုမှာဒီလိုဆူပြီးတော့ပျော့နေတယ်เนาะအဲ့လိုလမ်းအဲ့လိုဆူနာကြီးခေါ်ပါဘเนาะတချို့ဒီပုဂံတို့ဘါတို့သွားတဲ့ဘတ်တွေလမ်းနေပါလေဆိုနေကြညစ်ဒီပါ ई ဖြတ်တဲ့ခါကြလीကားလမ်းတော့ကားလမ်းပဲရေတက်တဲ့အချိန်ဆိုကအနဲသေးတွေတင်းပြီးတော့လीเนาะအဲ့ခြေလမ်းဟိုဖြတ်တယ်เนาะသဲလမ်းဟိုဖြတ်တယ်အဲ့ဒါဟုတ်အဲ့တဲလမ်းဘเนาะသဲဟိုမှာဆူနေတဲ့လမ်းဘเนาะ အဲ့လာအဲ့စသည်ဖြင့်ရဲ့စသည်ဖြင့်မှーーာပါတော့ရှာတင်းကရှာတင်းဆိုတာဘိန်းကပါတော့ကာဘိန်းကဒီမှာစိုက်ငယ်ဆိုရင်လည်းရှာတင်းဖြစ်တဲ့တကြောင်စိုက်ငယ်ဆိုရင်လည်းစိုက်ငယ်ဘိန်းပါကာဆိုရင်ကာဘိန်းပါနော်ဒီမှာတော့ကာဘိန်းကဆိုပြီးပြလိုက်နော်ခရမဝါရီဖြစ်တာဘိုင်ခရမဝါရီကခရာခရာဆိုတာအခွန်ကိုပြောတာနော်မဝါရီဆိုတာလည်တာခရမဝါရီဆိုတာအခွန်လည်တာတော့မဟုတ်ဘူးနော်ဘယ်လိုလဲဆိုတော့အဲ့တော့ဘွတ်ထဲမှာလည်နေရတယ်ကာ80မှသွားတော့နော် free လည်နေရပါနော် သာရှေးစားမသွားအဲ့ဒါကိုခါရာမာရီခေါ်ဖ ్రీ လည်ပြီးတော့ဖ ్రీ လည်နေတဲ့အချိန်မှာချော်နေတဲ့အချိန်ပေါ့เนาะချော်ပြီးတော့ဖ ్రీ လည်နေတဲ့အချိန်ပေါ့စူベရီဒိုမဲနာတို့စူベရီဒိုမဲဆိုတာကအဲကျွန်တော်တို့ချော်တာကိုယက်တဲ့ဟာပေါ့เนาะချော်တာကိုယက်အောင်ဥပမာခြေနေပါလိမ့်သူတို့ဒီမှာခြေနေပါလိဘိန်းမှာခြေနေပါလိတက်တာတို့ဒါမှမဟုတ်ဇက္ကရီတည်းမှာဟိုလိုကျွန်တော်လေထွန်ဆက်ကြီးတွေเนาะဟွာဖြစ်ပြီးဆိုရင်ကျွန်တော်ဒုတ်ချောင်းကြီးမျိုးခြေပြီးတော့လေချောင်းကြီးညာနေတည်းလိုဘလိုပြောအောင် လေကားဥဒံကိုကြီးတတ်သွားလို့เนาะအဲ့ဒါကိုစူဝဲဒီတုံမဲခွာအောင်เนาะဘာလို့ပဲတုံတော့ဘောเนาะဒီချော်တာကိုအဲယက်တဲ့ရအောင်လုပ်တဲ့ပစ္စည်းပေါ့เนาะစူဝဲဒီတော့တုံမဲနားတော့စကာဝါစနီမတုံမဲဂီယာကိုလုံးနေရဲဂီယာဆိုတာဂီယာကိုလုံးဆိုတာကအဲကျွန်တော်တို့ နစ်တို့တစ်တို့ဗောညာအကြီးဗောเนาะဒီဟာကိုလိုနေတယ်ဆိုတော့မှာတစ်တစ်ကိုအဓိကပြောနေတာတစ်ဗောเนาะဒီဟာကိုတစ်မှာထည့်ပြီးတော့ဣခိနီခါဆုခုစုရတိုယောဣခိဆိုတာတစ်ချိန်တို့ဗောเนาะခါဆုခုစုရတိုယောခါဆုခုဇွာကအဲကျွန်တော်တို့အချိန်တင်တာကောင်းတယ်ဒီပု္ပ္ပစာကတော့ ကျွန်တော်ကတော့ဒီပုံစာမားရတယ်သူအချိန်နဲ့ကျွန်တော်ဆိုင်းနေစီးရတဲ့အချိန်ပါเนาะဝူးလို့မောင်းချလိုက်ပို့ပြီးတော့တော့ချော်ပြည့်ရည်เนาะဟိုဖြစ်ဖြစ်လေးမြင့်မောင်းရတယ်เนาะဒီဟာကြီးထည့်ပြီးတော့ကျွန်တော်ဖြစ်ဖြစ်လေးမြင့်မောင်းတော့เนาะအဲ့ဒါမှရတယ်เนาะဒါမို့ဆိုရင်အတင်းအချိန်တင်လာလို့ရှိရင်အတင်းချော်ပြေတာ၄เนาะတောက်ချာကြီး free free လဲပြေတာ၄เนาะအဲ့ကြောင့်မလို့ကျွန်တော်ဒီဣခိနီယာမားနေပါဘเนาะဣခိနီကာဆုခုစုတူရောရွတ်တော့เนาะ၄ပါးသဘုံ ကိုရထလိုက်တာဘုနော်လေပါတကုတ်နင်းတာဘယ်အဲ့ဒါဆိုရင်ပို့ပြီးတော့တောင်ချော်ပြီးတော့လဲရနော်ဖြည်းဖြည်းလေးမောင်းရနော်ဒီယာကြီးမှာထည့်ပြီးတော့ဖြည်းဖြည်းလေးညှင်းမောင်းမှာသူကတက်တာနော်ဒါမှဧကီに加速すると良いですわတ Chain တို့အချိန်တင်တာကောင်းတယ်လို့ပြောထားတဲ့အတွက်ကြာဒီကုတ်စာမှားရနော်ကိုမမီမောင်ပြရတယ်ရာအချိန်တောင်းလျှောက်တင် อูมโลทาตินไลดากาวล่ะเบ็งอ่ะเฉาะนะเนาะฟรีเล่นเนเฉเฉเบเจตินเอาแบกาวเนาะพี่ๆตินตากาวเนาะอ๋อห้าวป่ะเนาะเดี๋ยวอูมโลเบ็งเอาเบ็งเอามาตะคูขันบ่เออเอดีมาซื้อสุนเบดี้โดเม้าตาโสกาวาซุนนี่สว่ากดีตะเกปิสซี่ใบไม่ရှိไอ้คาไม่ต้องเนี่ยคาบ่เนาะหีอาโหจรโลมาแท็บเบยตะเกด้านพี่ๆหมองมาเนาะพี่ๆนี่หญิหมองล่ะดิเนี่ยตัว ไอ่ฉ่อได้เนี่ยตัดตัวเลยกูว่าจะเอซิเนาะตัวฉ่อได้เนี่ยดอกจอกบะดอกเป้ตัวกีียร์เน้นเนี่ยตัวฉ่อနေတော့ล่ะนี่เนาะအတင်းအရန်เน้นလေฉ่อလီပေါ့เนาะเจ้าဘွတ်แท้မှာဟိုဘိန်းนิดနေတို့ပေါ့เนาะအဲ့ဒီအားကြောင့်မိဣခီနေပါနေအဲ့ဘွတ်တွေကမြေမာကြီးมาတော့เอก่าတော့မမှန်ဘူးใส่เกียร์တော့မှောင်မှုเลยปေါ့เนาะဘွတ်လမ်းနေဖြည်းဖြည်းလေးနှင်းပြီးဆွဲလိုက်ရင်ตัดသွားအတကုံဆွဲလိုက်ရင် နောက်ဘင်းမဲ့လေနေကျွန်တော်ကဆိုင်ကြီးကနောက်ဘင်းဟိုဟာနောက်ဆွဲဆိုတော့လေနော်နောက်ဘင်းရောက်ထောင်းနေမဲ့လေနေချော်ပြီးတော့လက်ကင်တော်ยั้นตัวလိုက်ရတဲ့ခါလေးအရင်ကြီးကလေးပါတင်လိုက်လို့ရှင်ချော်ပြီးတော့လက်ကင်နောက်ဘင်းရောက်ဝီလိုလေသွားပြီးတော့တပတ်တောင်တစ်ခါလေးလေသွားနော်ရှေ့မင်းကရက်နေပြီးတော့အဲဒါဆိုရင်ဒီပု္ပ္ပစာနူကာဒူမီယဒီွှွင့်ဘွက်လန်းတို့စုနာကြီးနာတို့တဲ့စုနာကြီးဆိုတာဒီသေးဘွက်လန်းပေါ့နော် ဒါတပြင်းတဲ့ဘဝလာလို့မှာရှာတဲ့ကာရာမဝါရရှိတာဘာ යි ရှာတဲ့စာကာဘင်ကာရာမဝါရရှိတာဘာ යි ချော်နေတဲ့ချင်းပေါ့နော် free လည်နေတဲ့ချင်းမှစွေဒီဒိုမဲနာတို့စကဝါစုညဒီကျွန်တော်လေတာကိုရက်တဲ့ပစ္စည်းတွေကိုမသုံးမဲနဲ့ပေါ့နော်ဒီဟာကိုလုံးနေတယ်ဟိုမသုံးမဲနဲ့ဆိုတာဒီညပြောချင်တာ तू မရှိတဲ့ချင်းပေါ့နော်ဒီသုံးမှုမလွယ်တဲ့ချင်းကိုပြောချင်တာပေါ့နော်ဒီဟာကိုလုံးနေတယ်ဒီဟာကိုလုံးဒီတစ်မှာထည့်ပြီးတော့ ロうぞが、ネームな、ね。ネード、デド。え、テビド、駅に加速するとよい。ヨイ、テシンドギア、リバティナ、カウニュ、な。シンディナ、カウニュ、シンディナ、イ,イキニア、ね、マン、な。えら、そにチャセディ。チャセディガチャ。標識などで、駐車が禁止されていない、道路であっても、 車の右側の道路上に3段5メートル以上の用地がなければ駐車できない。駐車など、ね、そう、いう標識などで、ね、サインボーデーねえわな。駐車が禁止されていない道路であっても駐車が禁止されていないとか。 ပါကင်ထိုးတာကိုမတားမြစ်ထားတဲ့တိုးတော်နေရာတင်မို့လမ်းဖြစ်လေပဲပြည့်စင်တာပါကင်မထိုးရလို့မပြောထားလဲပါတော့စိုင်းဘုတ်တွေနဲ့ဒီနားကပါကင်မထိုးရလို့ວ່າလို့လမ်းမှာတော့မရေးထားတဲ့နေရာကြီးလည်းရှိရည်เนาะအဲ့ဆိုရင်ပါကင်ထိုးလို့ရလာဆိုတော့ဖို့လို့တော့ရတယ်เนาะပါကင်မထိုးရလို့ရရမထားလို့ဆိုရင်ကျွန်တော်ပါကင်ကတော့ထိုးလို့ရတယ်ဒါပေမဲ့အဲ့ဒီလမ်းမှာဖြစ်လေပဲပါကင်ထိုးမယ်ဆိုရင်တော့မဟုတ်လीနီဂီတော့ ကားမောင်းတဲ့ညာဘက်ကတော့ကားမောင်းတဲ့ညာဘက်ကွာကိုကပါကင်ထိုးမှဆိုတော့ကိုကရဲ့ညာဘက်ပေါ့နော်ကိုကလမ်းမှာကျွန်တော်ပါကင်ထိုးလိုက်ပြီ sorry ပါကင်ထိုးလိုက်ပြီပါကင်ထိုးမှကိုရဲ့ညာဘက်ပါနော်ညာဘက်မှာညာဘက်ရဲ့တိုးတော့ကျော်နိလမ်းပေါ်ပေါ့နော်ကိုရဲ့ညာဘက်လမ်းပေါ်မှာ

ပါကင်ထိုးလို့မရဘူးတဲ့ဒါဆိုရင်လည်းဒီပုံစံအမှန်တယ်เนาะဘာလို့လဲဆိုတော့ကျွန်တော်ကားပါကင်ထိုးမယ်ဆိုရင်လမ်းမပေါ်ပါကင်မထိုးရလို့เนาะရေးတာမရေးထားတဲ့နေရာတွေလည်းရှိတယ်ဒီเนาะဒါပေမဲ့လို့အဲ့နေရာမှာပါကင်ကတော့ထိုးလို့ရတယ်ဒါပေမဲ့လို့ဘရားဝသတိထားရမှာလေဆိုရင်ကိုကပါကင်လမ်းမပေါ်ထိုးလိုက်တယ်ထိုးလိုက်တဲ့အချိန်မှာဟိုကားရက်လိုက်တယ်ဗောနော်ရက်ပြီးတော့ကျွန်တော်တို့တနေရာသွားမယ်ဘာညာเนาะဒါပေမဲ့လို့ ကိုညာဘက်မှာဗောနော်ຫນ້າ3.5မီတာအထက်မရှိဘူးဆိုရင်เนาะအပိုနေရာမရှိဘူးဆိုရင်ကျွန်တော်တို့ကပါကင်ထိုးလို့မရဘူးအဲ့ဒါလည်းတည်ထားဗောနော်စိုက်ဘုတ်မရှိတယ်ပဲလည်းပဲဗောနော်စိုက်ဘုတ်ကပါကင်မထိုးရလို့ပြောမှထားလဲပဲကျွန်တော်တို့ပါကင်ကျွန်တော်တို့ပါကင်ထိုးလိုက်လို့3.5မီတာညာဘက်မှာမကျန်နေလို့ရှိရင်အဲ့လောက်မှမကျန်နေလို့ရှိရင်ကျွန်တော်တို့ကပါကင်ထိုးလို့မရဘူး အဲဆိုနောက်တစည်းကြော်လို့ရအောင်ပဲပြောကြရအောင်နော်။တိုင်းဘောက်ကတော့ရေးမထားဘူး။ဒါပေမဲ့ကိုကပါကင်ထွက်ရတယ်3.5မီတာလောက်မှာ။နဲအဲ့ထက်မှာနော်3မီတာမရှိလို့ရှိရင်ကျွန်တော်နောက်တစည်းอ่ะကြော်လို့မရဘူးနော်။မောင်းရင်သူ့လာပြန်လာထိအောင်စောင့်နေရမှာပေါ့နော်။အဲ့လိုဖြစ်နေမှာဆိုလို့ကျွန်တော်ရေးထားလည်းပဲကျွန်တော် 3. ညာဘက်မှာအ ਨੇ ဆုံးတော့ကျွန်တော်3.5မီတာလောက်။မကြံနေလို့ရှိရင်ထိုးလို့မရဘူး။ အဲ့မဲ့အဲ့ကောင်ကဟိုဟာ၄2ပါနေမှာပေါ့ဥမာနေရလမ်းဘယ်လိုပြောမလဲလမ်းကဘယ်လိုပြောမလဲဒီလိုဂျိုက်သေးလိုပါလို့ဆိုတော့ဟိုဟာဖြစ်မှာပေါ့ပုံမှန်လမ်းနေဆိုရင်လည်း3.5မီတာမရှိတဲ့ထိုးပါပေါ့ဥမာနေနဲ့3.5ကဒီဘက်ကိုကဘယ်ဘက်လမ်းပေါ့နော်ဒီဘက်ကလည်းတလမ်းရှိရညာဘက်လမ်းရှိရထားပါဒီဘက်ကလည်းညာဘက်လမ်းရှိကိုကဒီဘက်မှာကားပါကင်ထွက်တယ်ဒီဘက်မှာဒီဒီလမ်းအတွင်းမှာ3.5မီတာတော့မရှိတော့ဘူးဒါမှလည်းဟိုจော်ပြီးတော့ဒီဘက်လမ်းနေဒီလိုจော်ပြီးတော့ကားတွေကတွားလို့ရတယ်နိ နော်အဲ့တော့ကြာတော့ကျွန်တော်ထင်တာကတော့ဒီဘက်လမ်းနေရာနဲ့အကုန်လုံးဒီဘက်ပေါ့ကားလမ်းဒီဘက်နဲ့ဟိုဘက်နေရာနဲ့ဒီဘက်နေရာနဲ့ဈာတဲကိုပြောနေတာဖြစ်လောက်တယ်နော်အလေလမ်းအနေ3.8 5မီတာတော့မဟုတ်လောက်နော်ဘာလို့လဲဆိုတော့အလေလမ်းဈာတဲမှာ3.8 5မီတာမရှိလဲတချို့ဒီမှာထိုးထားကြတယ်ဘာလို့ဆိုတော့ကားကြော်တို့ကရရလေးသူ့တို့ဒီလိုဟိုဘက်လမ်းကိုဝင်ပြီးတော့ကြော်တို့ကရရလေးနော်ကားကြီးကြော်နေတယ်ဆိုတကယ်လို့ဒါအခုနောက်ပြောဈိုက်ထဲမှာလမ်းဆိုရင်တော့ကျွန်တော်တို့ဈိုက်ထဲမှာပေါ့နော်ဈိုက်ထဲမှာဆိုရင်တော့ ကျွန်တော်တို့ကကားတည်းစည်းကြိုကြပဲမောင်းလို့ရတဲ့လမ်းပေါ့နော်အတော်အပြန်အောင်ပါဒီလိုတည်းစည်းရပါကြားထဲမှာအလင်းမြင်နေပါလေမရှိဘူးပေါ့အဲ့ဒီနေရာမှာကျွန်တော်ပါကင်ထိုးရမယ်ညာဘက်မှာ3.5မီတာမှမရှိရင်ကျွန်တော်တို့မထိုးနိုင်ဘူးနော်အဲ့လိုပဲကျော်ထိုးလို့မရဘူးအဲ့ဒါဆိုရင်ပြန်ဖတ်မယ်ဆိုရင်ဒီဥပစာမှန်တဲ့ယောက်ရှိကိနာဆိုတဲ့ဆိုင်းဘုတ်တွေနဲ့ချူရှာဂါခင်းရှိစရတဲ့တိနေ도로であってもパキンまとよる လို့ပြေいいာမှထားတဲ့သိတဲ့ဆာတဲ့ရေတိုင်းစရနော်ခင်းရှိစရတဲ့အနေစာပါကင်မထွေးရလို့ပြောမှထားတဲ့လမ်းဖြစ်လေပဲကားရဲ့ညာဘက်မှာညာဘက်ရဲ့ကားညာဘက်ရဲ့도로죠니လမ်းပေါ်မှာ 3.5m 메토루이죠너 3.5m အထက်

薄乗用車は走行距離や温行時の状態によって、今総理状況によって適切な時期に電源整備をする日常電源のほかに1年に1回定期電源整備を ジなヨ、ジばヨ、プない自家用。ジョヨ、シャワー、エンドウ、プシュ、シャワー、ジガヨウ、エンドウ。マエンドウ、ロングアンドウ、シディアリノ。エンドウ。 普通乗用車普通車わเนาะゆよかわเนาะルシかわเนาะ普通車わเนาะケアでもおく普通車わเนาะ普通車英語普通車はて走行距離や走行距離とはがちょうどおおバネキロバネキロ込んまんけてキロกว่าウェイわเนาะ込んけてกว่าウェイと onkoji no jokyo ni yotte twa rete chin ye achini bon no twa rete chin ye achini so wa uma ni ne ko wa bena twa tare lan achini belo shi de bon no eri achini ni achini bon like bi ro tekise sunaji ki ni pin do rete achin ma tekise suna so wa ditto rete giki achin ma 弾丸整整備備をする弾丸整備と何がほかに日常弾丸ソアが、えーをする何がんセービーとは、チェックイをロ常ラムのななも အဲ့ဒီအပြင်ဟိုကနီးဆိုတာအဲ့ဒီအပြင်ဥမာကျွန်တော်အိမ်ဒုံကားတွေอ่ะဆိုရင်တော့ကျွန်တော်ဒီနီချီချောတန်ကန်းဆိုတာနေတိုင်းတန်ကန်းလောက်ရတဲ့တန်ကန်းဒါပေမဲ့လို့အိမ်ဒုံကားတွေอ่ะကြတော့ဒီမဲ့ဆိုခိုးခေါက်တွေဆိုတာကိုကဘလောက်မောင်းခဲ့တယ်ဗောနော်ဟိုကြည့်ရင်ကီလိုဆိုတာတစ်ထောင်မောင်းခဲ့တယ်ကီလိုနှစ်ထောင်မောင်းခဲ့တယ်အဲ့လိုကီလိုဘောလိုက်ပြီးတော့အဲကိုကကိုအဆင်ပြေတဲ့အချိန်ဗောနော်တက်ခိဆက်စနာជីခိဆိုတာတင့်တော်တဲ့အချိန်မှာကိုကကိုတန်ကန်းလောက်နေတိုင်းမလုလဲရတယ်ဗောနော် အမှန်အန yeah! ေနဲ့ဒီနေ့အိမ်ရမကာမထွက်ပါအောင်သူကတန်ကန်းမလုလေရရီနော်၅ရက်နေမှာတစ်ခါထွက်တယ်ဆိုတော့ဂျားရက်၄ရက်ကကျွန်တော်တန်ကန်းလုပြီနေတိုင်းတန်ကန်းလုနေလဲဟိုရတ်ထားတဲ့ကားကဘလို့ပြောင်းရွှေ့တော့မှာဟုတ်တယ်မလားနော်မပြောင်းလဲတော့ဘူးနော်အားကြောင့်မလို့တင့်တော်တဲ့အိမ်မာသုံးတဲ့ကားအင့်တော်တဲ့အချိန်မှာလောပါဘတ်ကား၄ရက်ပဲဆိုတော့နေတိုင်းဟိုမထွက်ခင်တန်ကန်းလုလို့မလုဘုမလုလို့မရဘူးနော်အဲအဲ့လိုပုံစံမျိုးအဲအိုနီချီကျော်တန်ကန်းနေတိုင်းနေလုတဲ့တန်ကန်းကိုကကိုတန်ကန်းလုတာဆိုင်မှာသွားလုတာမဟုတ်လို့စီရှိရလားလေးဗိန်းပါလေးရှိရလား နော်အဲကျွန်တော်မွေးရနေဆိုဩဝိုင်ပါနေကောင်းရလားဗောနော်အဲအဲ့လိုပဲစစ်တာဗောနော်အဲ့ဒါကိုညီချိုတန်းကန်ဗောနော်အမလို့ချင်းလာချိတမရေပိုင်ရလားဗောနော်ဟိုကဟိုက်ဝေးပိုင်းသွားမယ်ဆိုစပီးရ်အိုဘာဟီးပိုင်းဖြစ်ကုန်ဆုံးနော်ရေပိုင်မပါအဲ့ဒါကိုပြောတာနော်ဘက်ဂျိုးပိုင်းလမ်းမှာပြတ်နိုင်နေပြီလားအဲ့ဒါညီချိုတန်းကန်လို့လာဗိုင်မန်တို့ကျွန်တော်တို့ဖုစုဂျိုယောဂျီကာယောဖုစုဂျိုယောဂျီလို့ရှာဆိုတော့အိတ်တုံး ကတော့ကျွန်တော်မထတ်တဲ့နေမလုပ်လေတင့်တော်ရဲ့အချိန်မှာလုပ်ပါတော့။ကိုသွားမယ်ဆိုတဲ့နေမှာလုပ်တာတို့ဘာတို့ပေါ့เนาะ။အားကြောင့်မလို့ဆိုခိုးချော်ဒီဆိုခိုးချော်ဒီဆိုတော့ကိုသွားခဲ့တဲ့အကွာဝေးကိုကကီလိုတစ်ထောင်မောင်းရင်တစ်ခါလောက်မယ်ဆိုရင်ကိုကတစ်ထောင်လောက်မောင်းခဲ့ရင်တစ်ခါလောက်လှုပ်ပါเนาะ။ပြီးလို့ရှိရင်အွန်ကိုကြီးတော့ဂျောချော်မောင်းတဲ့အချိန်ရဲ့အချိန်ဒီဥပမာရဲ့ကိုကတောင်လန်းနေပဲမောင်းနေတာလာ။ပေါ့ကီလိုတစ်ထောင်ဆိုရင်လည်းလို့တောင်လန်းနေကိုသိရမလား။ပုံမှန်လမ်းတစ်ထောင်မောင်းတာနေ ဟိုတောင်လန်းနေတထောင်ပေါင်းຫນားနေเนาะမကြည့်ဦနေเนาะကမကြည့်တဲ့အတွက်ကြောင့်အဲ့ဒီအချိန်၄ကိုလိုက်ပြီးတော့တက်ကီဆဲဆုနာဂျီခိနိတင့်တော်တဲ့အချိန်မှာတန်ကန်ဆဲပြီဆိုတော့ချက်ကင်လုပ်တဲ့နိချီရောတန်ကန်နေကင်တန်ကန်နေ့တိုင်းချက်ကင်ဗောနော်နေ့တိုင်းချက်ကင်လုပ်တဲ့ချက်ကင်ဟိုကနိဆိုတာအပြင်နေ့တိုင်းဒီကောင်လုတ်တဲ့အပြင်မှာတပြည့်ဘာရှိသေးလဲဗောနော်တခြားတန်းရဘာရှိလဲအချိနန်ဤကိုင်တစ်မိနစ်မှာတစ်ကြိမ် တဲအထိတန်ကန်ဆဲပြီဒါလေတန်ကန်မယ်เนาะ checking ကိုရှင်းရခဲ့ရပါနားရနိုင်မလုပ်လို့မရဘူးတဲ့ဒါဆိုရင်ဒါလည်းမှန်တယ်เนาะကျွန်တော်တို့ပူဆူရှရတွေကကျွန်တော်ကိုယ့်အကိုလည်းနေတိုင်းနေ့ checking လောက်ရတယ်ကိုယ့်အကိုအဲရှင်းနေပေါ့ခုနပြောသလိုမျိုးမောင်းမောင်းမဲ့မောင်းခဲ့တဲ့အချင်းနေပေါ့နောက်ကြည့်ချင်းကီလိုအကွာဝေးပေါ့လူမူတည်ပြီးတော့ကျွန်တော် checking လောက်တာပြင်း ဆိုင်မှာသွားပြီးတော့ဗောเนาะအဲ့ဒါနေတိုင်းနေကြောက်ကိုလို့လာပြီးလို့ရှိရင်ဆိုင်မှာဒီခိုးရောဒီမှာသွားပြီးရောဆိုင်မှာသွားပြီးရောချိန်းနေဤကိုင်းဒီနှစ်တစ်ချိန်ကျွန်တော်တို့တဲခီတန်ကန်ဆိုတော့ချက်ကင်းမလုပ်လို့မရဘူးเนาะချက်ကင်းအကြောကျွန်တော်တို့အဲ့ဒါတန်ကန်မရှိရเนาะတန်ကန်ကနည်းနည်းကိုတစ်ချိန်ချက်ကင်းအကြောကျွန်တော်တို့နှစ် ని တစ်ခါဝင်ရเนาะချက်ကင်းအကြောနှစ် ని တစ်ခါ အဲ့ကြရင်ကျွန်တော်ရိုးရိုးဒီဆက်ရုံနေမရတော့ဘူးတကယ်အခွားယုံးမှာသွားပြီတော့ဟောဆားရဆာတန်တင်းရတော့မှာဘောနော်အခွန်ယုံးဗောနော်အဲကအခွန်ယုံးမှာသွားဖြုတ်နေပါဆောင်းရတော့မှာနော်သူတို့က okay ဆိုမှ okay ရပါဘောနော်ဒါပေမဲ့လို့အခုနောက်ပိုင်းစိုင်းနေရကြာတော့ဘယ်လိုဖြစ်လဲဆိုတော့သူတို့ကိုစားဗောနော်အဲ့ဒီစိုင်းနေမှာပဲ okay လုံးလို့ရအောင်ဟိုသူတို့သူတို့စီကိုစာမွေးပြီးပါဘယ်ဘွန်းဖြည့်ပြီးတော့အောင်းလို့ရှင်အဲ့စိုင်းမှာပဲ okay လုံးလို့ရတယ်သူတို့ ဟိုဒီအစိုးရရုံတီအောင်ကာရုံတီအောင်လာပြီးတော့ပြပြညာမလို့တော့ဘောเนาะအခွန်ကတော့ဆောင်ရတယ်အခွန်ကတော့ပုံမှန်အတိုင်းပဲဆောင်ရတယ်ပုံမှန်ဒီ2နနစ်တစ်ခါဆောင်ရအဲ့အချိန်ရောဒီဟိုကျွန်တော်တို့ကားစက်ရုံနေပဲကားပြင်တဲ့အဲဒီဟိုစက်ရုံနေပဲကျွန်တော်ယူလိုက်တာဗောเนาะအကုန်ဘာလို့ပြောအောင်မလို့နိုင်ငံတော်အစားကောက်လိုက်တာဗောเนาะကောက်ပြီးတော့သူတို့ကโอเคလုံးလက်လို့ရှင်းโอเคသူတို့လည်းအဲ့ပတ်ဆောင်ကိုနောက်ဆုံးမှာဒီဟိုဟာပို့လိုက်တာဗောเนาะဒီနိုင်ငံတော်ကာရုံကိုပို့လိုက်တာအဲ့လို တန်းကန်းကကြတော့အဲ့လိုဟာတွေအခွင့်အရေးဆောင်ရရမလို့ဆဲပြီပဲနော်တနှစ်တစ်ချိန်ကကြဘာလို့ဆိုတော့ပြက်နေတာပြင်မအောင်မဲကျနာဘာမှမလို့နော်ဘာဘကွန်မဆောင်ရမလို့ကိုကလဲလဲတဲ့ပစ္စည်းကပဲပေးရတာနော် second ကကြတော့နှစ်နှစ်တစ်ချိန်အိမ်တုံးကားတွေကနှစ်နှစ်တစ်ချိန်ဒါပေမဲ့လို့အိမ်တုံးကားဆောက်ဝယ်ဝဲချင်းအစ်စ်ဆိုရင်သုံးနှစ်မှအစာဆုံးအချိန်ကသုံးနှစ်မှကအစ်စ်ဝယ်လိုက်တယ်ဝယ်လိုက်ပြီဆိုရင်ကျွန်တော်ကသုံးနှစ်အစာဆုံးသစ်စ်ဆိုရင်သုံးနှစ်နေမှရှကန်းစောက်ဝန်းရနော်သုံးနှစ်နေမှရှကန်းစောက်ဝန်းရတယ် ไอ้นาวเนี่ย3นิดก็นี่สรุปแล้วก็จะรอจัดไต2นิดตะคาปะเนาะไอ้อะซาลุงเววะจิน3นิดมาตะคาลงมั้ยนาวซุงนาวแท1นิด2นิดมาตะคาลงมั้ยไอ้ไอ้นาวจา2นิดสีสรุปแล้วจะ9นิดยောက်มาตะคาลงมั้ย6นิดยောက်มาตะคาลงมั้ย12นิดยောက်มาตะคาลงเนาะไอ้ละส่วนนี้ปะเนาะอ่ะ Second Second สรุปว่าနိုင်ငံတော်อခွင့်อํานาจอะไรไอ้เนาะดีล้ํามองมาเจอมองว่า လန် <rium> းနေပါတယ်အဲ့အကြောင်းကိုလို့နိုင်ငံတော်ကဒီကျွန်တော်တို့ဆီကားလှုပ်တဲ့ဒီလူတွေဆီအနေနဲ့ကောက်ထားတယ်ပတ်စံနေねကျွန်တော်လန်ဒရိုက်စောက်တာဘုနော်အဲ့အကြောင်းကိုခွန်တားပြရတယ်အဲ့အကြောင်းကိုဂျပန်အသီးရတဲ့အတိုင်းပဲလန်းနေရသူတို့အသူလာပြင်သွားလीနည်းနည်းလေးမကောင်းဆိုသူတို့လာပြင်သွားကျွန်တော်မြန်မာပြည်ရလူဟာကျွန်တော်နားလန်းနေရပျက်နေပါဘီနော်တင်းဇာလည်းမလို့နော်သူတို့အသူလာပြင်သွားနော်ဒီလန်းနေမကောင်းမှုဆိုရင်ပြည်သူတွေကအခွင့်မဆောင်တော့လို့လုပ်တော့ပါလीနော်ကျွန်တော်ဘယ်နားဘယ်နားလန်းနေကျွန်တော်ပြင်လာလည်းမတွေ့ဘူးငါတို့တော့အခွင့်မဆောင်နိုင်ဆိုရင်သူတို့တိုင်ပတ်ပါမယ်နော် အဲ့လိုဖြစ်တော့အားကြောင့်လို့ဟွာရီရတဲ့ကောင်းမောင်းတဲ့လူတွေကလည်းကားရှိတဲ့လူတွေကလည်းအကွန်တောက်လျှောက်ဆောင်နေရတယ်နော်ဆောင်နေရတယ်လမ်းပြင်းတဲ့လူတွေလည်းသူတို့ကသူနိုင်ငံတော်ကဗေနာဗေနာတော့ပြတ်နေသေးတယ်သူများတော့တွားပြင်းဆိုသူတို့ပက်ဆံဒီကိုတောက်ပြီးတော့ဒရိုက်ရိုက်ဆောက်တဲ့လမ်းတွေပြင်းတဲ့အကုန်လုပ်သွားပါဘူးနော်မြန်မာပြည်ကတော့ကိုထူကိုထားပါအကွန်လည်းမဆောင်အောင်လေကိုထူကိုတာမလုပ်လို့လည်းမရဘူးနော်အဲ့အဲ့ဒီတော့ကြောင့်ဒီပါကြတော့အကွန်လေးကောက်တယ်ကျွန်တော်တို့ကားမရှိတဲ့လူတွေလည်းမကောက်လားဆိုတော့ကောက်တာပဲ တော့ရ yeah. က no. yeah. ်ကွက်နေထိုင်ကုန huh ်တ so eh, ို e ့ပါဒီတော့ဒီရက်ကွက်ထင်မှာလို့ဖွက်อ่ะเนาะအဲ့လို့ပါအကုန်កောက်ပါတယ်កောက်တာကားရှိရဲ့လူတွေကတော့ကားရှိလို့ဆိုပြီးពកောက်တာបងនេះเนาะဒီလက်မောင်းမှာပြေးနေရမှာဆိုတော့တက်တက်ကိုဒီနေထိုင်ကုန်នេះအပြင်ဟိုတက်တက်ជន្တော့កားកွန်ဆိုပြီးថាဆောင်းอ่ะနေเนาะအဲနောက်ဆိုရင်အခွင့်ကအဲဟွာដល់ပြင်ဖြစ်သွားပါဘယ်လိုပြောရမလဲအခုទីတော့တင်နေကြတယ် กาชิยะหลุร้ายส่องเนี่ยย่าตรุอ่ะมาตายอูปะเนาะบางส่วนอะนี่ไนนี่ไนหมองเนี่ยหลูเนี่ยตะคไรนี่มาหมองเนี่ยหลูเนี่ยอูไม่ดูปะเนาะไม่ส่องเห็นย่าอูเนาะเดี๋ยวชั่วจะบางส่วนอ้ายโดโฮเตลนัวตีนน่ะตุยอ่ะปะเอ้ออ่ะตะแกะผิดมะล่ะไม่ผิดมะล่ะอูไม่ดีปะเนาะกิโลบอกောက်หมูตีพี่แล้วกောက်มั้ยปะเนาะอะหมายี้ปีดะกောက်อูหมายี้ขวนกောက်เนเน่ปีดะกောက်อูเนเน่ขวนกောက်อะเนาะอะลุโลยไม่กောက်ลาเลยอาจารย์นี่ปีย่าปะเนาะอะผิดขึ้นมาแล้วผิดมาอู အဲ့ဒါလဲဆိုတော့မဆိုဘူးပေါ့နော်အခွန်ဆောင်ရတာအရန်မောင်းတဲ့လူဆိုတော့အရန်ကောက်ပေါ့ဒီလောက်ကိုအ NEAR တုံးနေကြကောင်ဆိုရင်အ NEAR ကောက်နော်အပိုကောက်ပေါ့ဘာမှမတုံးကားကြီးရဲ့ဝဲထားအခွန်မဲ့တောက်လျှောက်ဆောင်နေရမောင်းနေမောင်းနေအခွန်မဲ့ဆောင်နေရဆိုတော့အဲ့လိုလူတွေကရှီလဲရှီရပါဘူးနော်ဟိုနည်းနည်းလေးပဲနော်ဈေးဝယ်သားတော်တွေပါလိမ့်ပဲတော့လာလိမ့်နော်အဲ့လိုလူကကြတော့အခွန်သိပ်မဆောင်ကြတော့ဘူးလေနော်အဲ့မဲ့မဖြစ်တော့မဖြစ်တော့ဘောင်းဘောင်းဆိုတော့တို့ကအဲ့လိုကြရင်ရှုပ်ကုန်ပါပေါ့နော်တဲ့ရီတွေကောက်လိုက်တာပိုပြီးတော့ပဖြစ် သူတို့ကပို့ကြတယ်ပါပဲနော်ကားရှိတာနဲ့တရီတွေကောက်လိုက်ပြီဆိုတာနဲ့အဲသူတို့ကအဆင့်ပြေသွားပြီနော်ဟိုဘတ်ဂျက်ဒီနေ့ကာဘနစည်ရှိရဘတ်ဂျက်ဘလောက်ဝင်နိုင်တယ်ဆိုတာတခါလေနောက်နိုင်ငံတော်ဒီနိုင်ငံတော်မှာကာဘနစည်ရအောင်အစီအေပေတော့ရောင်းလိုက်ရတယ်ဒါဆိုရင်မနစ်ကအစီအေတက်ငါတို့ကဒီနေ့နိုင်ငံတော်ကဘလောက်ရောင်းရလိုက်တဲ့အတွက်ကြောင့်တနိုင်ငံလုံးမှာဒါဆိုရင်ဘလောက်လောက်ဟိုပတ်ဆံဝင်နိုင်တယ်ပေါ့နော်ဒါဆိုရင်ငါတို့ပင်လိုက်ပင်လိုက်တရားစမယ်ဘာညာတွက်လို့ကွတွေ့တယ်နော် นี่น่ะดิสปีดบอหมูดีพี่တော့เนาะสปีดဆိုတာဒီကီလိုဘော်หมูดีကောက်ပဲဆိုရင်မစီးရဲ့လူကြီးညာလည်းများတယ်ဒီเนาะအဲ့တချင်သူတို့ဘတ်ဂျက်တွေထိပါဆိုတော့သူကမလုပ်တော့ပါကျွန်တော်တွေ့ပေါ့ဒီเวลาသေရင်အဲ63 Ờ စာကြောင်းကညီတွေတော့ဗောเนาะနီချီကအဲ့လိုတနည်းတစ်ခါတန်းကန်နေပါလောက်ရတယ်အဲ့ဒီတန်းကန်ကတော့ เออကျွန်တော်တို့ဒီမှာစားတဲမှာတော့မလုံလို့မရဘူးလို့ပြောထားပြီမယ်လို့ဒီနေ့တစ်ခါမလုံလို့မရဘူးလို့ပြောထားပြီမယ်လို့တကယ်တမ်းကအိုက်တန်ကန်မလုံလို့ဆိုပြီးတော့ရှာကန်းမှာဗာဖြစ်တယ်ညာဖြစ်တယ်ဆိုတာတော့မရှိပါဘူးတကယ်တော့လုံတင်တာပေါ့เนาะပါကျွန်တော်ဆိုရင်မလုံတော့လေဘာလို့ဆိုကိုကဟိုကိုကဟိုအဲ့ဒီညောက်ကြေးတာဘယ်မှသွားပြီးတော့လောက်တာတော့လုံတယ်ပေါ့ကျွန်တော်ဒီပုံမှန်ဆိုရင်ရှစ်မှာစတစ်ကအဝိုင်းစတစ်ကလေးတွေ့ဘူးလားညီကားရဲ့ဘဲဘက်တောက်တာအဝိုင်းစတစ်ကလေးအဲ့ဒီဝိုင်းစတစ်ကလေးတွေက ကျွန်တော်တနေ့တစ်ခါလောက်တဲ့အချိန်မှာကျွန်တော်ရတဲ့စတစ်ကာ၄တော့ဝိုင်းလေးတွေပေဘတ်တောင်းကတ်ထားတာတချို့ကားတွေမကတ်ထားတဲ့ကားတွေရှိတယ်တကယ်တမ်းကတ်ထားတာပါမကတ်တဲ့ကားတွေလည်းရှိတယ်ဒါတိုင်းမယ်လို့ x တွေကားတွေမှာတော့ပါနေရမှာเนาะအလဲကောင်းမှာကြတော့ကျွန်တော်ထိုင်ကုန်ရဲ့ဒီထိအလဲကောင်းမှတ်မှာကြ၄တော့စတစ်ကာလေးအဲအကောင်ကကြတော့၄တော့စတစ်ကာလေးရာရှန်ကန်စတစ်ကာခေါ်တယ်တနေ့တစ်ခါသုံးမိတစ်ခါလောက်ရတယ်မလုတ်ဘူးမလုတ်ပဲမနေလုံးအဲအရာကြတော့ရက်ဒိတ်ပြတ်လုတ်ကိုမမြအောင်ပြတ်ရင်ကားလမ်းပေါ်မောင်းလုံးမရဘူး ဘတ်နောက်ဆုံးကုံမဲ့တတံကိုရေးထားလာရှိရနေကျွန်တော်လှမ်းကြည်လายနင်းနေရနော်ကုံမဲ့တတံဘယ်အရှက်ကန်စတစ်ကာဒီအဝိုင်းစတစ်ကာဘေဘတ်တောင်းอ่ะကြတော့တန်ကန်စတစ်ကာပဲနော်ဒီနှစ်တစ်ခါအိမ်၃ဂါဆိုရင်တော့ဒီနှစ်တစ်ခါပေါ့နော်ဒါပေမဲ့လို့ကျွန်တော်တို့အလုတ်၃ဂါကြီးကြတော့ဒီနှစ်တစ်ခါဖြစ်သွားကြီးအလေးကောင်းစတစ်ကာကဒီနှစ်တစ်ခါဖြစ်သွားအခွန်ဆောင်ရတာကဒီနှစ်တစ်ခါဖြစ်သွားအဲလို့ပေါ့ကာမျိုးစားဘော်မူပြီတော့နော်အဲလောက်ရတာအိမ်၃ဂါကြာတိတ်မသုံးတဲ့အတွက်ကြောင်မလို့ အဲမိနစ်မှာတခါအလေကောင်စတစ်ကာရှက်ကန်ဗောနော ग, ်ရှက်ကန်ဘေးကအဝိုင်းပြားတနေ့တခါလောက်ကြာတယ်။ကျောင်းဆိုရင်အောက်အောင်ပြင်လိုက်တာဒီဘေးကဝိုင်းစတစ်ကာရှိခုမရှိဘူးတော့ထိတ်ကတော်နေလဲဟိုဘေးကဝိုင်းစတစ်ကာအဓိကရင်းမြစ်ကောက်ကောင်းနေဗောနော်အော်စတစ်ကာတိတ်ရက်နေလဲဝိုင်းစတစ်ကာပါမဖြစ်ပလေကောင်ကားလေကောင်ကရှိမှာရှိရဲ့၄00စတစ်ကာတော့ကျွန်တော်တို့ဒိတ်ကျော်လို့မရဘူးဒိတ်ကျော်ရင်ကျွန်တော်တို့ဟိုလိုရောက်တယ်။တ တကယ်လေးကြော်ရင်တော့ကျွန်တော်တို့ကအခွန်ကိုနောက်နေမှာသွားထုတ်မယ်ဆိုရင်ကျွန်တော်တစ်အိတ်တလားစာဆောင်းပေးရတယ်။တစ်ရက်ကြော်သွားရင်တလားစာဆောင်းနှစ်ရက်ကြော်သွားရင်တလားစာပဲသွားသူဘယ်လိုကြော်ကြော်ကြော်သွားရင်ကျွန်တော်တစ်လားစာဆောင်းပြီးတော့ပြန်ယူရတာ။ပို့ဆောင်ရတာပါလေနော်။တစ်ရက်ကြော်သွားနဲ့တလားစာပို့ဆောင်ရတာ။ဒါတစ်လားပြည့်သွားရင်အတူတူပါပဲ။တစ်လားကြော်သွားရင်လည်းတလားစာပို့ဆောင်ရတာ။ဒါမှမဟုတ်အိုက်ကြော်တဲ့ရက်မှာကျွန်တော်မောင်းလို့မရဘူး။ လုံးဝတည့်ရက်ကြော်သွားတယ်အဲ့အိလမ်းပေါ်မောင်းလို့မရတော့အဲ့ကဥမာနေနဲ့မရှိရမှလာမမောင်း ਵੇਂ နဲ့ကျွန်တော်တို့အိမ်မှာကားတွေအများကြီးထားတာလေအများကြီးထားတာလေဒါမှမဟုတ်အလေးကောင်းစတေကာဒိတ်ကြော်သွားတယ်။ဒိတ်ကြော်သွားတဲ့နောက်မောင်းခြင်းနဲ့စင်ကြတော့ကျွန်တော်တို့အဲ့ကားကိုယူပြီးတော့ဟိုတွားပြီးတော့ second တွားဝင်လို့ရတယ်။ဒါပေမဲ့ဝင်လို့ရရင်တည့်ရက်ကြော်သွားတယ်တည့်ရက်ကြော်ပြီးမမြင်လိုက်လို့တည့်ရက်ကြော်ပြီးဝင်လေကျွန်တော်တို့အဲ့ကောင်ကတလားသာအခွန်ပို့ဆောင်ရရတယ်။အဲ့လိုပါလား て、えーね、ら、そういえ、え、チャウセドンドン。あら、ブ交差点の信号機の信号が黄色に変わったとき、安全に停止できる状態であっても、黄色の信号は止まれの意味ではないので、注意しながら通過した。 交差点の信号機の信号が。ランへ。信号機の信号がの見ぴぴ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 黄色に変わったとき、アワヤで、安全に停止できる状態であっても、安全にずはンン停止できる状態であっても、 ยัดลงยัดไอ้ฉินี้ผิดเลยเว้ยมาอันเนี่ยกิ้งกิ๊งยัดลงยัดไอ้ฉินี้ผิดเลยนะซะมีปอยหวาดไว้ဆိုရင်ကျွန်တော်တို့อ่ะဟိုဖြည်းဖြည်းလေးกว่าลาနေတစ်ဖြစ်တစ်เจ้าဒီยัด మే နေ냐มายัดลงยัดไอ้ฉินี้บ่เนาะเจ้า мян နေเนี่ยยัดลงไม่ได้ไอ้ฉินี้โตมีปอยก็တော့พักกันเลยဆိုหวาดไว้ไอ้คาจารอกูอ่ะเบรกปี้ออกไล่ไปเลยဆိုเนาะนอกกว่าလူเดียวชี้ปิดจะลาနိုင်ในไอ้ฉินี้บ่เนาะเอไอ้ไอ้ฉินี้ဆိုเองเนาะเราไม่ยัดเลยยัดเลยบ่เนาะอว่ะเลยไม่ยัดเลยยัดได้เหมือนโลกปองกูอ่ะ အနည်းငယ်က et ြ However, as well as well as ီးရက်လို့ရတဲ့အချိန်တွေပါဆိုရင်ကျွန်တော်မရက်လို့မရဘူးเนาะအဲ့ဒါကိုပြောနေတာဒီမှာအန်စန်နိတဲရှိတဲကိတုဂျောတိုင်းတရားသင်မှုအနည်းငယ်ချင်းရက်လို့ရတဲ့အချိန်ဖြစ်လေပဲခီရိုနိုရှင်းโกဝါအဝါရောင်မီးပွန်းဟာတုံမားတဲ့နော်အီမီတဲ့ဝါနိုင်နော်ဒေတုံမားれဆိုတာရက်ဆိုတော့အီမီတဲ့ဝါနိုင်နော်ဒေအဒိဘင်မဟုတ်တဲ့အတွက်ကြောင့်ရက်ဆိုတော့အဒိဘင်မဟုတ်တဲ့အတွက်ကြောင့်အဝါရောင်မီးပွန်းအ3ရှင်းနာကာရအတိတိုင်း စုခိုက်တာဖြတ်မောင်းခဲ့တတိချာကြီးဖြတ်မောင်းခဲ့တယ်เนาะဒါဆိုရင်လည်းမှားတယ်เนาะအနည်ငယ်ကင်းကင်းရက်လို့မရတဲ့အချိန်ဒီမှာဆိုရင်တော့တတိဟိုကျွန်တော်တို့ဖြတ်သွားလို့ရတယ်မှန်တယ်ဒါပေမဲ့လို့ဒီမှာရေးထားတာအနည်ငယ်ကင်းကင်းနဲ့ရက်လို့ရတဲ့အချိန်ကြီးဖြစ်လေပဲကျွန်တော်တို့ကရက်ဆိုတဲ့အိပယ်မဟုတ်တဲ့အတွက်ကြောင့်ကျွန်တော်တို့ကတတိချာကြီးဖြတ်သွားလို့ရတယ်ဆိုတော့မှားတယ်เนาะညာပြောမယ်ဆိုရင်ကိုဇာတန်းတော်ရှင်ကိုခီတော်ရှင်ကိုက လမ်ーーးဆောင်ရဲမီပွိုင်းကခီရိုနီကဝါတာတိုကီအဝါရောင်ပြောင်းသွားတဲ့အချိန်အန်စန်နီတဲရှိတဲ့ခီရုချိုတိုင်းတဲ့အဲတေမိုအနေကင်းကြီးနဲ့ရက်လို့ရတဲ့အချိန်လေးဖြစ်လေပဲခီရိုနိုအချက်ကအဝါရောင်မီပွိုင်းဟာတမတဲ့နော် EB တဲ့ဝာနိုင်လို့ယာဆိုရဒိဗေမဟုတ်တဲ့အတွက်ကြောင့်သတိရှိနေながらスーカーした3階に飛渡らいでなだまれなあのねきねရက်လို့ရပေမဲ့မရတဲ့အတွက်ကြောင့်မရလို့ရှင်မရပါဘူးနော်

50 52တက်ကနေနော်တက်ကနေဆို60တော့ဗျာ73ဗိုလ်ပဲဒီ။အမတနာယီမှ70ဗိုလ်73ဗိုလ်95ဗိုလ်ပေါ့နော်လွန်ဆုံးပြီးမှ95ဗိုလ်လောက်ပဲရှိတာနော်သိမပြီးပြီ။သိမပြီးဆိုရလေစလုံးညာလေဟိုအဝါဆိုတော့ကြတော့မှမဆိုတော့အခက်ဒီလက်ပါတယ်နော်ခုနနာဂျီတော့နော်ယူကာတူမီတော့နော်ရှင်းပွက်လာအဲ့လိုဒီကလုံနေဆိုတာအစ်တဒီလား ဟုတ်တယ်ပြာဆိုရင်ဒီနော်မင်းပြန်လောက်มาကျွန်တော်တင်လိုက်မယ်ဒီကောင်လေးရအောင်နော်ဟိုတနေ့เนี่ยတကယ်ဒုကုတ်လဲပြန်နေရင်အများကြီးရဗီဒီယိုဒုကုတ်ကတကယ်လို့ပြန်ကြည့်ကျင်တယ်ဆိုရင်လည်းဗောနော်အော်ပြန်ကြည့်လို့ရပါလေဒီတမားတွေကတော့ပြန်ကြည့်ဖို့ကြည့်ရမှာနော်ပြန်လည်းကြည့်ရမှာဒါမှမဟုတ်ရရှင်ဗီဒီယိုပြန်မကြည့်ကျင်တော့စာအုပ်ကိုကွက်ကိုပြန်ဖတ်ဗောနော် ဘယ်ကအခုရှင်းပြပြီဆိုတော့အဲလိုက်ထားဆိုတော့ပြန်မကြည့်လည်းရတယ်ဗောနော်ပြန်မကြည့်လည်းရတယ်တခြားစားအုပ်ကိုပဲဟိုဒီမီးခုံဟောင်းကိုပဲဖတ်ချင်ဗျရှေ့ပူဖတ်ကြည့်နေလဲကျုံဖတ်ကြည့်နေလဲဖတ်ဒါမှမဟုတ်ရှင်တခြားမီးခုံကောက်ဖတ်ပြီးတော့နော်အဲကျွန်တော်ခွာနေ Amazon ကနေ Amazon ကပဲအ Amazon ကဝယ်သိကြရကျွန်တော်တို့ MercadoLibre တို့ဘာတို့ကနေဝယ်ပြီးတော့ကျွန်တော်မီးခုံဟောင်း၄ကျင်ကျင်နေကြည့်အဲ့လိုကြည့်လို့ရတယ်နော်အဲ့လိုကြည့်လို့ရတယ်ဟဲ့လာမီးခုံဟောင်းအဲ့လိုလဲကြည့်လို့ရမီးခုံနေရာအတူတူပဲလေအတူတူပဲဆိုတာက ဒီဒီစာကြောင်းတိုင်းတော့လာမှာမဟုတ်အိဗေရအာလုံအကလှဲ့ထားတဲ့နေရာတွေကအတူတူတွေပဲအတူတူပဲဆိုတာလှဲ့တာတော့မတူပြင်မယ်လို့တော့မတူရင်မြေခွန်းမြားရင်မြားတောက်ကိုရပြုတ္တရရပါတယ်နော်ဒီဒီစောင်းတွေကရင်စိကန်လန်းစိကန်ပဲအကုန်လုံးကရင်စိကန်လန်းစိကန်ကဂျပန်မှာပဲနားဆိုမကွဲဘူးနော်ကိုနန်ကထုတ်တဲ့မိခွန်းမလို့ဒီနားကမိခွန်းထုတ်တဲ့မိခွန်းမလို့မတူဆိုပြင်မယ်လို့ရင်စိကန်လန်းစိကန်အာလုံကအတူတူပဲတနိုင်ငယ်လို့နော် 꿰လို့ရရင်ဟိုနားတမျိုးဟိုမြို့တွားရင်တမျိုးမှတ်အဲ့လိုဖြစ်နေပါဘောเนาะအားကြအောင်လို့အတူတူပဲဖြစ်တဲ့အတွက်ကျောင်းပဲစာုပ်ဝင်ပြီးကြည်ကြည်ရင်းစ ික န်လန်စကန်စာုပ်ဖြစ်တဲ့အတွက်ကျောင်းအတူတူပဲဖြိနိုင်တာပဲเนาะဒါဆက်ဗေမေခွန်းဟောင်းကိုလှုပ်လှုပ်ဒါပေမဲ့တစ်ခုရှိတာဟိုးအေးပဝေပဒီယဟိုဟာမေခွန်းဟောင်းနေမဟုတ်နေရပါเนาะဥမာနေဟိုးရှီရှီကမေခွန်းဟောင်းနေဆိုရင်တော့အ widetilde အတိုင်းပဲနေခုမေးခြင်းမှာမေးတော့ပါလीတိတ်ထွက်ခြင်းမှာထွက်တော့မျိုးစ ික န်လန်စကန်ရောမှားမိမယ်လို့ထွက်ခြင်းမှာထွက်တော့ပါဘောเนาะကျွန်တော်စာုပ်ဟောင်းဝင်တဲ့ခါဗန္နနစ်ထုတ်လဲဆိုတာ 2020ဒေါ်လာ2019ဒေါ်လာဗောန2021လား2020 2021လောက်2020နှစ်လောက်ဆိုရင်အဲ့လိုဟာဆိုအတိတ်တွေရှိတယ်ပြိတ်မပြောင်းနေတည်ဗောန2005ခု24ခုဆိုရင်တော့အခုစာနေပြိတ်မတူောက်တော့ဗောနအဲ့လိုကြည့်အရန်ဟောင်းနေဟာတော့မကြည့်နေဗောစောင်းဟောင်းဝင်လို့ရှင်ကြည့်လို့ရပါတယ်သူကအဖုံးနေမှာသူရေးထားတာပါတက်တယ်မိ गो ဟောင်းနေပါဆိုရင်ပထမဆုံးစာမျက်နှာတော့ဒါမှမဟုတ်ရှင်ဒီလိုစာမျက်နှာဒီထိပ်မှာဗနက်နှစ်ထုတ်ဆိုပြီးတော့เนาะသူရေးထားတဲ့ အမျို no းပ um> ေါင်းစုံဝယ်နေရှင်။မေဒူခါရီတို့တခြားဘာတွေရှိသေးရော။အမေဇုန်ကကြာအမေဇုန်လည်းအဟောင်းကြီးရောင်းတယ်သိလား။ဟုတ်။ဒါပေမဲ့တော်တော်များများအသစ်ကြီးရောင်းနေလို့အမေဇုန်ကအဟောင်းရောင်းလို့ရတယ်။ကြောင်းကြီးနေတာကိုယ်ကြောင်းကြီးတဲ့ပစ္စည်းရောင်းလို့ရတယ်။အမေဇုန်မှာ What is in the 다이오ဝယ်ထားတာလေအင်္ဂလိပ်နဲ့ဂျပန်နဲ့အင်္ဂလိပ်နဲ့ဂျပန် အာအင yeah. ်းလေဂျပန်နဲ့ဟိုဒီစာကြည့ um> <c oughs> mm ်အမဝယ်တာတောင်း1000နဲ့4000လောက်မှာပေးရတယ်ဝယ်ပြီးပြတယ်အားလာတော့ဈေးကြီးသလားအေးအထူးကြီးပဲဝယ်ပြီးတော့ကြည့်လည်းမကြည့်ပြပါဘူးဒီမှာအခုမှလှမ်းမကြည့်ဘူးဟာ1000ဈေးကြီးရဗော2500 1500 2000လောက်ပဲဝယ်ဖို့อืมမေဆောင်အခွားမေဆောင်ကဝယ်တယ် အော <NYU OR> ်ဘာသာပြန်ထားတဲ့အတွက်ကြောင့်ဈေးကြီးတာအဲ့ဒါဆိုရင်ကျွန်တော်လည်းနောက်ကြံရောင်းมาဒီစားအုပ်ကမြန်မာပြန်ပြီးတော့အဲ့မှာဟိုဟာ6000တောင်းနဲ့တက်ရောက်มาအမဆောင်။အော်ပေါင်းနေပါလို့ပြန်ပေးရတယ်အဲ့လိုလေရတယ်ကျွန်တော်မအဲ့လိုကြလေဟိုဈေးတွေအများကြီးရောင်းတာကကျွန်တော်အဆင်မပြေဒီလိုပဲတင်လိုက်တာဈေးချိုတယ်နော်အဲ့လူးကိုတိုင်းတင်ပေးတာ1000နော်စားဝယ်ပြီ1000ကြီးมาတဲ့လူးကိုတိုင်းတင်ပေးတဲ့1000ပူတန်တာပေါ့နော်1000 1000อ่ะအဲ့အဲ့ကြောင့်ဘလို့ကျွန်တော်လည်းဟိုလှုပ်လိုက် អញ្ចឹងមកតិចទៅលុយឲ្យលុយយ៉ាងណេះលុយវិញឈីគេដល់ស្រို့យនេះអាចដល់គេเนาะអេណែភានណែភានមិនហៅទេហ៎ណាចាតាបរិនេះមកប្ដូរពីទៅវិញเนาะអូហ៎អូគេយកណៅខ្វាត់ចាញ់